ဘက်ခစ်ဘက်စနစ်ပဲပြောင်းပြောင်းရန်ကုန်ဟာမြမတပြည်လုံးကအာယုံဆိုင်ရာမြို့တော်အဓိကစီးပွားရေးမြို့တော်အဖြစ်ဆက်ရှိနေသေးပါပဲ။ရန်ကုန်ရဲ့အပြောင်းအလဲတွေကိုတနိုင်ငံလုံးကအာယုံဆိုင်ခဲ့ကြရတယ်။ရန်ကုန်ရဲ့အပြောင်းအလဲတွေကိုတနိုင်ငံလုံးကအထူးယူကြရတယ်။ဒီနေ့ရန်ကုန်ဟာဘာတွေပြောင်းနေနေပြီလဲ။ဒီဆိုရလက်ထက်ရန်ကုန်ရဲ့အပြောင်းအလဲတွေကိုတခြားပြည်နယ်တိုင်းတွေကဘာတွေသင်ခန်းစာယူနိုင်မလဲ။ဒီဘက်ဒီဘီဒီဘိတ်မှာဆွေးနွေးကြဖို့ဖြစ်ပါတယ်။ကျွန်တော်ကနေပြည်တော်မှာဒီဒီဘိတ်အစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်တို့ဒီနေ့ဆွေးနွေးမဲ့ခေါင်းစဉ်ကရန်ကုန်တိုင်းအစိုးရစီကဘာတွေသင်ခန်းစာယူမလဲ။ခေတ်တွေစနစ်တွေဘယ်လိုပဲပြောင်းပြောင်းတနိုင်ငံလုံးကပြည်နယ်တိုင်းတွေအကုန်လုံးကလေ့လာရတဲ့ရန်ကုန်တိုင်းအစိုးရကျွန်တော်တို့ဘာတွေသင်ခန်းစာယူမလဲဆွေးနွေးတော့ဖြစ်ပါတယ်။ဒီပွဲအတွက်အဓိကဖိတ်ကြားထားတဲ့လူ၄ယောက်နဲ့ရေစုံမိတ်ဆက်ပေးပါမယ်။ပထမတစ်ယောက်ကတော့68မျိုးဆက်ငင်းညာရင်းနဲ့ပွင့်လင်းလူအဖွဲ့အစည်းကကိုချင်မီဖြစ်ပါတယ်။ဒုတိယတစ်ယောက်ကတော့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုစလဲဖြစ်တဲ့ဦးကျော်စရာဖြစ်ပါတယ်။တတိယတစ်ယောက်ကတော့ရန်ကုန်မြို့တော်စီမံသာယာရေးကော်မတီဝင်ဟောင်းဖြစ်တဲ့ဥက္ကင်လိုင်ဇော်တိကဖြစ်ပါတယ်။နောက်ဆုံးတစ်ယောက်ကတော့ရန်ကုန်လူငယ်ကွန်ရက်ကဥက္ကဋ္ဌဖြစ်တဲ့မတ်တင်စာရှင်လဲရေးဖြစ်ပါတယ်။ကျွန်တော်ကြိုဆိုလိုက်အောင်ခင်ဗျကိုဂျီမီကစာပြောရင်ကောင်းမှာထင်ပါတယ်။အခုဒီရန်ကုန်တိုင်းအစိုးရအစ်စ်တက်လာပြီးတဲ့နောက်ဘာတွေကောင်းတာတွေဖြစ်သွားပြီလဲ။ဘာတွေအပြောင်းအလဲတွေမြင်ရပြီလဲ။လူတွေကြားထဲမှာဟိုလှုပ်လှုပ်ခက်ခက်ဟိုဖြစ်တဲ့အပြောင်းအလဲပေါ့နော်။အဲ့ဒါတော့ကျွန်တော်တို့ဒါမထသားနေပြီးတော့ YBS ကိုပြောင်းတဲ့အပြောင်းလဲပေါ့နောက်ချက်ကဘာလဲဆိုတော့အုတ်ချွေမှာအရင်ခစ်ဆက်ဆက်ကအစိုးရနဲ့မတူတဲ့အပြောင်းလဲကြီးရှိတယ်အဲ့ဒါဘာလဲဆိုတော့သူကလူထုနဲ့အလွယ်တကူထိလို့တွေ့လို့ရတယ်ဆိုလိုချင်တဲ့သဘောပါဗျာအရန်သားတွေအကာရန်တွေအရင်တော့လို့ဟလာလုံချိုရေးတွေအလားတင်းတင်းကြပ်ကြပ်နဲ့ဟိုနေရတဲ့ဝင်းကျုပ်ရုံမဟုတ်ပဲနဲ့လူထုကြားထဲမှာလဲဆိုတော့ရှောက်သွားမယ်ထိတွေ့မယ်ဆိုတော့ဒါတော့ဟိုလူထုဆွဲသဘောတဘာဝပြီးပြင်လာတာပေါ့နော်အဲ့ဒါတော့ရန်ကုန်တိုင်းမှာမဟုတ်ပါဘူးကျန်တဲ့တိုင်းနဲ့ပြည်နယ်လည်းဒီလိုပါပဲဒါအရေးကြီးတဲ့ပြောင်းလဲလို့ဘာကြောင့်ပြောလဲဆိုတော့လူတို့ကတစ်ချိန်လုံးစိုးရင်တော့ကြိုက်နေနေကြရတာလမ်းကြောင်းကြီးလာပြီဆိုလို့ရှိရင်ဘယ်ပြေးလို့ဘယ်ရှောင်မှမသိတဲ့ဘဝတွေနေခဲ့ကြတာအဲ့တော့အခုကြတော့ဟိုဒီအခြေအနေမျိုးတော့မရှိဘူးသို့တော့အဲသူလုံချုံရေးရလားအတားစီးပါညာဟာဟိုအကန့်အသတ်တခုတော့ဒါရှိတော့ရှိတာပေါ့နော်နောက်ထပ်ဟိုဖြစ်လာနေတဲ့အပြောင်းလဲတွေလည်းဒါရှိသေးတယ်ပေါ့နော်သို့တော့ညာလဲဟိုပြောကြရည်လည်းရှိတာပေါ့လေနော်ဟိုလုတ်တဲ့ခါမှလည်းဒီတောင်းဝင်မှုတောင်းခံမှုအပိုင်းကြတော့လဲဥဆောင်သူနဲ့မဆိုင်ဘူးနော်ဒါဘော်ဒီကြီးတစ်ခုလုံးပေါ့ဆက်တစ်ခုလုံးကျွန်တော်ကြည့်မှာပြောလို့ရတာပေါ့ဆက်ဆိုကကိုချင်းပြီးပြောသွားတဲ့စီမှာ YBS အပြောင်းလဲရှိတယ်နောက်တစ်ခုကလူထုအစိုးရဖြစ်သွားတယ်ဆိုတော့ဒီမိုကရေစီအစိုးရဖြစ်လာတယ်အဲ့ဒါဟုတ်သလားဒီမိုကရေစီထွန်းကားသွားပြီလားရန်ကုန်တိုင်းဒေသကြီးတွေမှာဟုတ်ကဲ့ကျွန်တော်ဆွေးနွေးရရင်တော့ဟိုဒီ DVD debate မှာမဆွေးနွေးခင်ပေါ့ကျွန်တော်နည်းနည်းလေးပြောချင်တာတော့ကျွန်တော်ဒီ DVD debate ဒါ၃ကြိမ်မြောက်ရှိပါလိမ့်ဆွေးနွေးတာလေအဲကျွန်တော်၃ကြိမ်မြောက်လာတဲ့ရွေးချယ်ကိစ္စတော့ကျွန်တော်နည်းနည်းပြောကြလို့ပါတယ်ကျွန်တော်ပြည်သူလူထုလူနေမှုဘဝအစဉ်တန်းညီမဆေးခြင်းနဲ့2020ရွေးကောက်ပွဲကြရင်ကျွန်တော်ရဲ့ဒါမိခင်ပါတီပေါ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကနိုင်ငံရေးဆင်မြင့်မှာဆက်လက်အောင်မြင်မှုရည်ရွယ်ချက်နဲ့ဆန္ဒစွာလေးတော့ကျွန်တော်လည်းပထမပြောကြလို့ပါတယ်။ဟုတ်ကဲ့ပါ။အခုကဆရာပြောသွားတယ်ဆရာကိုကြည်မီနဲ့ပြောသွားပြီပေါ့နော်။ဟိုပြောင်းလဲသလားဆိုတော့လေကျွန်တော်ကလည်းပြောင်းလဲချင်တာမှပြီးဆိုပြီးတော့ချွတ်ချော်ပြီးတက်လာတယ်ဆိုပါပဲ။ပြောင်းလဲမှုတော့ဖြစ်ကိုဖြစ်အောင်လုပ်ရမှာပဲ။ Why base ကိုကျွန်တော်လည်းအောင်မြင်စေချင်တယ်။အောင်မြင်အောင်လည်းကျွန်တော်တို့ထွတ်တော်ကိုယ်တိုင်တွေအားလုံးဝိုင်းဝန်းပြီးတော့ဘာရဲ့တီတီအပြင်မှခံပြီးတော့ကျွန်တော်ကိုယ်နေမြေလိုက်လုတ်ခဲ့တာပါ။သို့တော်လည်းပဲစီမံခန့်ခွဲမှုအလွဲများနဲ့တက်ပွဲတော့နိုင်အောင်တိုက်တာပဲ။ကျွန်တော်တို့ကလူလက်နဲ့မပြည့်စုံမဲနဲ့တိုက်ခဲ့တဲ့အတွက်ကြောက်ဆိုးမှုတွေကျွန်တော်များခဲ့တယ်ပေါ့အဲ့ဒါဆိုရင် YBS တင်မထတာဘာမှမချဘူးလား YBS ဖြစ်လာတော့မထတာထက်နည်းနည်းတာသွားသလားများသာသွားလားဟုတ်ကဲ့ကျွန်တော်ပြောမယ်မထတာနဲ့ YBS ပေါ့နော်အဲတာတော့တာတာပေါ့သို့တော်လည်းပဲကျွန်တော်အနေနဲ့ကျွန်တော်ခံယူချက်ပါကျွန်တော်အနေနဲ့ပြောရမယ်ဆိုကျွန်တော်ကဟိုဘာနာရေးစီမံကိန်းစီဝိုင်းကုမ္ပဏီမှာကျွန်တော်အတွေ့အမှုတောင်းထားဆောင်ပါတယ် YBS ကိုကျွန်တော်အောင်မှမပေးသေးချင်မပေးချင်သေးဘူးအဲ့ဒါဆိုရင်ဒါတစ်ခုပေါ့စောစောကိုချင်းမီပြောသွားတဲ့စီမံနောက်တစ်ခုပါပါတယ်ဒီဆိုရကဘာပဲပြောပြောလူလူနဲ့တသားတွေဖြစ်လာတယ်လူလူအတန်ဒီနားထောင်လာတယ်ဟုတ်ကဲ့အဲ့တော့ဒီမိုကရေစီပို့ပြီးတော့မှထွန်းကားလာတယ်ဟုတ်ကဲ့ဒီဘုရားပြောလို့ရှိရင်အဲ့ဒါဥကျော်စီကလက်ခံပါလားမှန်ပါတယ်အဲ့ဒါတော့လက်ခံတယ်အဲ့ဒါတော့လက်ခံတယ်ဝေဖန်လို့ရတယ်ပုံမလင်းနေပြောတယ်အခုနပြောတယ်ပေါ့စီမံခန့်ခွဲမှုအလွဲများနဲ့စခဲ့တဲ့ဝင်ပြည့်ဖြစ်ပါတယ်တင်ကားစာယူစီရာဆိုလို့ဒါယူလို့ရပါတယ်အဲ့တော့ကျွန်တော်တို့ဘာတွေမားတယ်ဆိုတဲ့ဟာကိုကျွန်တော်တို့အသေးစိတ်ပြန်သွားရအောင်အဲ့တော့ကျွန်တော်ဥက္ကလိုင်းဆရာတို့ကအရင်ပြုတော်စီပင်ကော်မတီထဲမှာပါခဲ့ပါတယ်အဲ့တော့ဒီဝင်ကြီးချုပ်ကဒီမိုကရေစီအုတ်ချိုရေရန်ရီယာကြီးကိုဖွင့်ပြအောင်လုပ်နေပြီလို့ပြောရင်လက်ခံလားအဲ့တော့ကျွန်တော်တို့ဒီအဓိကပြောချင်တာကကျွန်တော်တို့နိုင်ခဲ့တာကကျွန်တော်တို့ NLD အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကနိုင်ခဲ့တာပါဒါပေမဲ့ဒီအစိုးရအဖွဲ့ကိုတကယ်တမ်းဖွဲ့စည်းခဲ့တဲ့အခါကျတော့ကျွန်တော်တို့ NLD ကနေပြီးတော့ပါဝင်တဲ့သူတော်တော်နည်းပါတယ်ဒါအားလုံးလည်းသိပါတယ်အဲ့လိုသိတာဖြစ်တဲ့အတွက်ဒီအစိုးရအဖွဲ့ရဲ့လုပ်ရည်ကိုင်ရည်ကိုစမ်းစစ်လောက်ပြီးတော့ NLD ကိုမနှိမ်ချပါနဲ့လို့အရင်ကပြောချင်ပါတယ်ဟုတ်ကဲ့
တော့ဒီနေ့အစိုးရအဖွဲ့ဖြစ်သွားတဲ့အနေအထားကိုလည်းကျွန်တော်ထပ်ပြီးပြောပြရမှာဆိုရင်ကျွန်တော်တို့လူတွေကပြီးခဲ့တဲ့အနှစ်20လောက်အနှစ်20အနှစ်30လုံးလောက်ကတိုက်ပွဲကြီးပြင်ရတယ်လူတွေပြအဲ့တော့ဒီနေ့ကြမှာရုပ်တက်ကြီးတိဆောက်ရေးကာလကိုထပ်ပြီးလှုပ်လိုက်ရတာနောက်တစ်ခုကြပြန်တော့လဲကျွန်တော်တို့ခေါင်းဆောင်ကိုယ်တိုင်ကသူဖမ်းဆီးချုံနောက်တာလှုပ်လိုက်ရတဲ့အချိန်ဒီသူလည်းမထင်မှတ်တဲ့အချိန်ပဲအဲ့တော့အဲ့ဒီမှာလွတ်တော်လဲရုပ်တက်ရောက်သွားတယ်2012မှာအဲ့တော့ကိုယ့်ရဲ့ကာလတိုက်ပွဲဝင်ကာလတွေကများနေတာဖြစ်တဲ့အတွက်လူတွေကတိုက်ပွဲဝင်စိတ်သက်တည်ပဲဖြစ်နေတယ်ဖြစ်နေတဲ့အခါကျတော့ဒီနေ့ဒီလိုအပြောင်းလဲလှုပ်လိုက်တဲ့အခါကျတော့သူတို့မှာလက်ဟာချက်တည်းဟာညောင်များစွာဖြစ်ကုန်တာအားနည်းချက်တည်းအများကြီးရှိတာတော့အမှန်ပဲအဲ့အားနည်းချက်တည်းကိုကျွန်တော်ပြောပြမှာဟုတ်ကဲ့နော်အဲ့တော့ဘယ်လိုဟာမျိုးတွေလဲဥပမာ YBS ကိစ္စကိုပဲကျွန်တော်ပြောပြမှာဟုတ် YBS ကိစ္စမှာဆိုရင်သူကဖြစ်သွားတာ16ရက်တလ2019မှာ YBS ကိုစပြီးတော့သူတို့ဆောင်ရွက်ခဲ့တာအဲ့တော့အဲ့ဒီမတိုင်ခင်မထသဆိုတဲ့လုပ်ငန်းစဉ်တွေကိုသူဒီလုပ်ငန်းကြီးဒီလိုကြီးလုပ်ချင်နေဆိုရင်လေ့လာဖို့လိုအပ်တယ်တကယ်တော့မထသအစလာတဲ့က तू ကလွတ်လပ်တဲ့အဖွဲ့စည်းမဟုတ်ဘူးတက်ဆိုင်ရာအစိုးရအဖွဲ့တွေတက်လာတိုင်းတက်လာတိုင်းအဲ့အဖွဲ့ကိုအသုံးချပြီးအသုံးချခံတဲ့အဖွဲ့စည်းပဲအဲ့တော့အဲ့မထသတခုကိုပြောင်းလဲဖို့လုပ်တဲ့အခါကျရင်ကျွန်တော်တို့ကအညာစဉ်းစားရတယ်အဲ့တော့မထသကိုမဖယ်ရင်တော့မှဝန်ကြီးချုပ်ရဲ့စီမံခန့်ခွဲမှုနဲ့ပြုပြင်ပြောင်းလဲမယ်ဆိုရတယ်ဒီလောက်ကြီးဒဲချင်းပြောင်းလိုက်ဆိုင်ဆရာမလို့အဲ့လိုပြောတယ်အဲ့ဒါလည်းလူအပ်တယ်လို့2014ခုနှစ်ကရန်ကုန်တိုင်းဒေသကြီးလွှတ်တော်ကနေပြီးတော့တည်ယူပို့ဆောင်ရေးဥပဒေဆိုတာထုတ်ထားတာရှိပုဂ္ဂလမော်တော်ကြီးများပုဂ္ဂလမော်တော်ကြီးများပို့ဆောင်ဥပဒေဆိုတာရှိတယ်အဲ့ဥပဒေပါအချက်လက်တွေဖတ်ကြည့်ခြင်းအပြင်အဲ့ဒီရောက်စပြီးတည်ရမှာအဲ့ဒီမှာဥပဒေကအကုန်လုံးရှိပြီးသားအဲ့အတိုင်းလုတ်လိုက်ရင်ကွက်တီပဲအဲ့လိုမလုတ်ခဲ့တာဖြစ်တယ်တနည်းအားဖြင့်စာဖတ်အားနည်းတယ်လို့ပြောချင်တာဟုတ်ကဲ့မှန်တယ်ဗျစတယ်ပြော BRD စနစ်ကအောင်မြင်နေပြီကျွန်တော်တို့လုတ်ချင်တာ BRD စနစ်လို့တလိုင်းပြီးတလိုင်း step by step တို့အဲ့လိုပေါ့တစ်ဆင့်ပြီးတစ်ဆင့်တော့ဖြစ်စေချင်တာအဲ့ဒီဘောပါမှန်ပါတယ်ဆောက်ပြပေါ့ BRD စနစ်လုတ်ပြီးအဲ့ဒါဆိုရင်ဝင်းကျုပ်ကသူလုတ်ချင်တာလုတ်တယ်ဆိုတဲ့သဘောမျိုးတက်ရောက်တာပေါ့ဒါတော့မေးတဲ့သူနားထောင်တဲ့သူတွေသဘောပေါ့နော်ဟုတ်ဒါတော့ကျွန်တော်မပြောတတ်ဘူးအဲ့ဆိုကိုကြည်မီအဲ့ဒါသဘောတူလားကိုကြည်မီဒူးနဲ့ဒဲနဲ့ရှိနေတဲ့ဒီမထသကြီးနှစ်ပေါင်းများစွာရှိနေတဲ့နာမည်ပြက်တာကြီးလည်းအများကြီးတဲ့ဟာကြီးကိုကျွန်တော်တို့ကမြင်ပြီးတော့မှပြောင်းမှလာဒါမှမဟုတ်ရင်ဝင်ကြုတ်လို့တလိုမျိုးတွန်းတွန်းတိုက်တဲ့၃ရက်အတွင်းပြောင်းလိုက်မလားမထသကနေတော့ YBS ကိုမပြောင်းခင်မှာသူ6လလောက်သူတို့လေ့လာပြီဒီမှာပြန်ပြီးတော့ YRD မှာပြန်ခန့်ထားတဲ့လူတွေထဲမှာမထသကိုကျွမ်းကျင်တဲ့လူတွေပါနေတယ်အဲ့တော့သူတို့ရဲ့အကြံပေးချက်တွေလည်းပါမှာပေါ့နောက်တစ်ခုကကျွန်တော်တို့ကဒီအပြောင်းလဲကိုလုပ်တဲ့အခါမှာပြည့်စုံအောင်တော့စဉ်းစားကြတာပဲဘာသူမဆိုးပါတော့ဒါပေမဲ့လုတ်ကြည့်လိုက်တဲ့အခါကျမှသူကလက်ဟာချက်တွေပေါ်လာတာပေါ့ခုနပြောတဲ့၃ရက်အတွင်းမှာဒါပြောင်းလဲလိုက်နိုင်တယ်ဆိုတော့ဥစားပြောင်းလဲလိုက်နိုင်တော့ဟိုပြောင်းလဲချက်ကြီးကပြီးသွားတော့မဟုတ်တော်တော့ system change ပြန်လीပေါ့စနစ်တခုကိုပြောင်းမလိုက်တာအဲ့တော့မာတသကကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲနှစ်ပေါင်းဟာလာဒီ60ကနေစပြီးတော့ဟာလာဒီနှစ်ပေါင်း5 5 60လောက်ထိရ line တွေလည်းအများကြီးပဲကားတွေလည်းအများကြီးပဲဒီအကြီးအဆင်မပြေဘူးဆိုတော့သိကြတယ်အဲ့တော့ဒါကိုဘယ်လို change လဲဆိုတော့စဉ်းစားတဲ့ခါမှာဒီ YBS ကိုစဉ်းစားမိတယ်လို့ထင်တယ်ဒါပေမဲ့ဒီအားလည်း YBS ကလည်းအမှန်တည်းပြောရင်တော့ဒီအသစ်မဟုတ်ဘူးဗျနိုင်ငံတော်မှာကျင့်သုံးနေစနစ်တခုဗျအဲ့ဒါနိုင်ငံတော်မှာကျင့်သုံးနေဆိုတာ20ကျော်နေပြီကိုရီးယားတို့ဘာကိုရောက်တဲ့အချိန်မှာရင်းတွေကိုထိန်းချုပ်တဲ့စနစ်ကြောင့်တတ်ကြည့်လေလာတဲ့ခါမှာတော့ gene ကို gps တွေသူတက်ပေးလိုက်မှာတက်ပေးလိုက်မှာဘယ်ကားကဘယ်အထိပဲသွားတယ်ဘယ်ကနေပြန်꿰လာတယ်ဆိုတာအစအကုန်လုံးမြင်နေရတယ်အဲ့တော့အဲ့ဒါကအစင်းစင်းမဖြစ်ဘူးဒါတစ်ချက်ပေါ့နော်နောက်တစ်ခုကကားလိုအပ်ချက်ယင်လိုအပ်ချက်နှီးပညာလိုအပ်ချက်တွေရှိနေတယ်ဒါဖြစ်ရင်အဲ့ဒီကားလိုအပ်ချက်နှီးပညာလိုအပ်ချက်တွေကိုစောင့်ပြီးပြောင်းလာဆိုလို့ရှိရင်လည်းအဲ့ဒါဆိုလို့ရှိရင်ဘယ်အချိန်မှပြောင်းနိုင်မှာဆိုတော့ကျွန်တော်တို့မသိဘူးအဲ့တော့တစ်ခုရှိတာကတော့အခုဝန်ကြီးချုပ်က "तू ကမှားချင်မှမယ်မှန်ချင်မှမယ်လုတ်ဆရာရှိတော့ तू အပြတ်လုတ်ချပိုင်တာပဲ"ဟုတ်ကဲ့အပြတ်လုတ်ချပိုင်တာဒါပေမဲ့အဲ့ဒီမှာကျွန်တော်နောက်ကလိုက်ဖြစ်ရမယ့်ဥစားကြီးကျွန်တော်မြင်တယ်။ဘာမြင်လဲဆိုတော့မီးပွိုင်ရလမ်းရကျွန်တော်ကကားတစ်စီးကို5မိနစ်တကြိမ်လွှတ်မယ်5မိနစ်တကြိမ်လွှတ်မယ်ဆိုလို့ရှိရင်မီးပွိုင်ကလည်းမှန်တဲ့မီးပွိုင်ဖြစ်ဖို့လိုတယ်။မဟုတ်လို့ရှိရင်ကားတွေက3-5စီးအမှသွားထက်တယ်။နောက်လမ်းစနစ်ဗျာ။တောင်တကုံဘက်ကလမ်းနေဆိုရင်အပေါက်ပြဲနေတယ်။အဲ့တော့ YBS ကဒီကားကဒီလိုပတ်သွားနေရတယ်။သူ့ right time မရောက်ဘူး။ဖြစ်သွားပြီးတဲ့အချိန်မှာကျွန်တော်ရဲ့အကြံပြုချက်ကပါလဲဆိုရင်တစ်ရင်လိုအပ်ချက်ကိုအမြန်ဖြစ်။နောက်နှစ်ချက်ကမီးပွိုင်စနစ်ကိုအမြန်လုပ်လို့တော့မီးပွိုင်စနစ်ကိုလှုပ်ဆိုတဲ့အချိန်မှာမီးပွိုင်ကဘာပြဿနာပေါ်နေလဲဆိုတော့အရင်အစိုးရလက်ထက်ကနေပြီးတော့အဲ့ဒီမီးပွိုင်တွေကိုဘယ်လဲအပိတမယ်မတက်ဘူးဆိုလို့ရှိရင်တလောက်ကိုပြင်းပြင်းထန်ထန်ဒဏ်ဝင်ရိုက်လိုက်ဘယ်လောက်လဲဆိုတသိန်းပဲရိုက်တယ်ဟုတ်အဲ့တော့မီးပွိုင်ကသူကပြီးကျင်တဲ့အချိန်မှာပြီးသွားမှာဖြစ်တယ်ဘီလီယံနဲ့ချီပြီးအကုန်ကျလုပ်ထားတဲ့ဥစ္စာတွေဗျအဲ့တော့မီးပွိုင်တွေစနစ်ကလည်းအဆင်မပြေတဲ့အချိန်လမ်းကလည်းအဆင်မပြေတဲ့အချိန်ယင်လုံလောက်မှုကလည်းမရှိတဲ့အချိန်မှာဒီစနစ်ကိုသူကပြောင်းလိုက်တဲ့အတွက်ဒီလိုအခက်အခဲတွေပေါ်လာတယ်လို့ပဲကျွန်တော်အပြုအဆမျိုးသုံးပါဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုရင်မတင်စာရှင်းလိုက်ရည်ရန်ကုန်တိုင်းလူငယ်များကိုရဲရဲဥက္ကဋ္ဌဒါလူကြီးတွေစဉ်းစားတဲ့ဟာပေါ့လူငယ်တွေကြတော့ဒီအပြောင်းအလဲတွေမှာဘယ်လိုစဉ်းစားလဲလူငယ်တွေ ਨੇ ပို့ပြီးတော့မှသားစရာဖြစ်တဲ့ရန်ကုန်တိုင်းကြီးဖြစ်နေပြီလားဆိုတော့ရန်ကုန်ဆိုရင်ကျမတို့ဒါ
တိုင်းနဲ့ပြည်နဲ့အသီးသီးရလူငယ်တွေကလည်းအလုတ်ကိုင်းခွင်လန်းပညာရေးစသဖြင့်လာရောက်ပြီးတော့ရှာဖွေကြတဲ့နေရာကြီးဖြစ်နေတယ်ဆိုတော့လူငယ်ဥယျာဉ်အများဆုံးလို့ပြောလို့ရတယ်။လက်ရှိအချိန်လေးရောရန်ကုန်ဒီရန်ကုန်မဆန်သေးဘူး။ရန်ကုန်မှာရှိသေးရှိတိုက်တဲ့အခြေချင်းတွေရအောင်မဆွဲထုတ်နိုင်သေးဘူးလို့ထင်ပါတယ်။ဒီ YBS ကိစ္စဆိုလည်းဒါလူငယ်တွေအများစုအလုတ်သမားအလုတ်သွားကြတယ်၊ကျောင်းသွားကြတယ်။ဒီ YBS ကိုအဓိကအသုံးပြုကြတဲ့အချိန်မှာကျမတို့အဓိကထောက်ပြပြောဆိုတာကတော့ဒီလိုမျိုးမြ мян ဆန်ဆန်ပြောင်းလဲလိုက်တာကိုလူငယ်တွေအနေနဲ့သဘောကျနှစ်ချိုက်တယ်။ဒါပေမဲ့ဒီချိန်ထဲမှာတချိန်တည်းမှာလည်းညှော်မှန်းထားတွေအများကြီးရှိခဲ့တယ်။ဒါပေမဲ့အဲ့ညှော်မှန်းထားတဲ့ဟာကိုမပြည့်မီတဲ့ခါကျတော့အခုချိန်မှာသွားမင်းရင်လည်းမကျေနပ်နေသေးတဲ့လူငယ်တွေညောင်များစွာမြင်ရအောင်ပါပါ။အဲ့တကယ်တကယ်မှာလည်းအခုချိန်ထိကိုပေးခဲ့တဲ့ဂရိအတိုင်းမလုံနိုင်ခဲ့တာတွေလည်းရှိတယ်။ဥမာစမတ်ကတ်တွေမရသေးဘူး။ဘတ်ကားလမ်းကြောင်းတွေဆိုလည်းအများဆိုတုံးနေချတယ်။အခုဆိုတုံးနေမရှိတော့ပြန်အောင်။နောက်ည၈နာရီနောက်ပိုင်းဆိုလည်းကားတွေမရှိတော့တာမျိုးတွေ။ဒါမျိုးတွေလူငယ်တွေကြုံတွေ့ရတဲ့ခါကျတော့သူတို့တွေအနေနဲ့ကတော့အခက်အခဲတွေလက်ရှိချိန်မှာမြင်တွေ့ရတယ်ဒါ YBS အပိုင်း YBS အပိုင်းကျွန်တော် YBS နဲ့ပတ်သက်ပြီးပြောသွားတယ်နောက်ထပ်ပြဿနာတွေအများကြီးရှိပါသေးဥပမာမြို့တော်စီမံကိစ္စအခုလက်ထိရွေးကောက်ပွဲမရှိဘူးကျွန်တော်ဒုတိယပိုင်းကျရင်ပြန်ဆက်ကြအောင်အခုကျွန်တော်တို့ဒီ debate ကနေပြီးတော့မှဒီကောင်းစဉ်အတွက်သတင်းပေးပို့ချက်ကိုကြည့်အောင်2018 January 16ရက်နေ့ကရန်ကုန်မြို့ရဲ့နာမည်ကျော် YBS မြို့ရင်ခရီးသည်ပို့ဆောင်ရေးစနစ်တစ်နှစ်သက်တမ်းပြည့်ခဲ့ပါပြီအကြီးအမားဆုံးပြုပြင်ပြောင်းလဲရေးလုပ်ငန်းတွေထဲမှာဒီစနစ်ကဝေဖန်ခံရဆုံးဖြစ်တယ်လို့လက်စုပ်လက်ကင်ပြနိုင်တဲ့အကောင်းဆုံးအပြောင်းလဲလို့ပြောရမှာပါရန်ကုန်တိုင်းဒေသကြီးမှာနိုင်ငံတော်ကရတင်ရထိုက်တဲ့ဗန္ဒာကိုရီဆုံးရှုံးနေတာမို့အရင်အစိုးရလက်ထက်ကစာချုပ်တွေကိုပြန်လဲတုံးသက်ဖို့လွှတ်တော်ကိုယ်စားလှယ်တွေကတိုင်းဒေသကြီးအစိုးရအဖွဲ့ကိုတိုင်တန်းခဲ့ပေမဲ့အရာမထင်ခဲ့ပါဘူးလွှတ်တော်ကိုယ်စားလှယ်ဦးနေပုံလက်တင်ခဲ့တဲ့အများပြည်သူနဲ့သက်ဆိုင်တဲ့နေရာတွေကိုအများပြည်သူပြန်လဲပိုင်ဆိုင်ရေးအစိုးရလွှတ်တော်မှာအောင်မြင်ခဲ့ပေမဲ့လက်ရှိအချိန်ထိအရေးတကြီးဆောင်ရွက်တာမျိုးမရှိသေးပါဘူးလက်စမီပုံမှန်ပြပြဝဝမပေးနိုင်သေးတဲ့အချိန်ရေပေးဝေရေစနစ်နဲ့ရေစိုးထုတ်စနစ်ကိုအဆင်ပြေအောင်မဆောင်ရွက်နိုင်သေးတဲ့အချိန်မှာအစိုးရကစီးပွားရေးဇုံတစ်ခုတည်ဆောက်ဖို့မြေအောင်မြို့တော်စီမံကိန်းမြေအောင်ယထာနဲ့ဘိုးပြညာထာစတာတွေလုပ်ဖို့စိတ်ကူးတွေရှိနေပါတယ်အဆင်ပြေမယ်လို့မျှော်လင့်ထားတဲ့ Water Bus ဟာလည်းပြည်သူတွေအတွက်လက်တွေ့အသုံးဝင်ဖို့ပြင်ဆင်စရာတွေရှိနေပါသေးတယ်ရန်ကုန်မြို့ရဲ့ညာစေးတန်းဟာလည်းညနေခင်းမိသားစုအပန်းဖြေဖို့တကယ်ဖြစ်နေရလားဆိုတာကိုမေးခွန်းထုတ်ရမှာပါတရင်ကောင်တစ်ခုကတော့စီပင်ရေကောက်ပွဲတွေကိုမကြခင်မှာပြန်လည်ပြုလုပ်ဖို့စီစဉ်နေတာပါပဲ။နှစ်နှစ်တန်ရှိပြီဖြစ်တဲ့ရန်ကုန်တိုင်းအစိုးရအဖွဲ့ရဲ့လှုပ်ဆောင်ချက်တွေမှာအပြောင်းအလဲကြီးကြီးမားမားတွေရှိခဲ့တယ်လို့အဆင်မပြေမှုတွေလည်းများစွာရှိခဲ့ပါတယ်။ဒါတွေကိုတာဝန်ထက်ယူရမယ့်အစိုးရတပ်တန်းမှာပို့ကောင်းအောင်ဘာတွေကိုပြုပြင်ပြီးနောက်ထပ်ဘာပြောင်းလဲမှုတွေကိုထပ်လုပ်မယ်ဆိုတာကိုစောင့်ကြည့်ရပါမယ်ခင်ဗျာ။ဒီ debate စီစဉ်ကနေပြန်ကြိုဆိုပါတယ်ကျွန်တော်ဒီနေ့ဆွေးနွေးနေတာကတော့ရန်ကုန်တိုင်းအစိုးရစီကနေပြီးတော့မှကျွန်တော်တို့ဘာတွေသင်ခန်းစာယူလဲဆွေးနွေးပါတာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့တပွဲလုံးကိုခြုံပြီးတော့မှကာတွန်းရေးဆွဲပြမှာတော့ကာတွန်းဆရာသွန်းခဖြစ်ပါတယ်ခင်ဗျာစောစောတော့ကဥကျော်ဆရာစောစောတော့ကျွန်တော်တို့သတင်းပေးပို့ချက်တွေမှာတော်တော်များများပါသွားတယ်ဒီဝင်ကြီးချုပ်ရဲ့ပြုဝင်ပြောင်းလဲရဲ့အများကြီးပဲဝင်ကြီးချုပ်ကတနည်းနည်းပြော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 တောက်လျှောက်လှုပ်သွားအနောက်မှာလည်းအဲ့လိုမျိုးအနောက်ကပြည်ထနာတွေလည်းအများကြီးတန်းစီပြီးလိုက်လိုက်လိုက်သွားကြအဲ့တော့အဲ့ဒါကြီးဥကျော်ဆရာတို့လွှတ်တော်ကခွင့်ပြုလိုက်တာကြီးမင်းရဲ့မြို့နယ်တစ်ဖက်ကမ်းကမြို့သိစီမံကိန်းကျွန်တော်တို့တင်ပြတယ်ဆွေးနွေးဖို့ဆိုပြီးတော့ကျွန်တော်တို့ဒါပြောတဲ့ခါမှာဝင်းကြီးဦးမြင့်တောင်းကကိုယ်တိုင်များဆွေးနွေးခြင်းရင်မတက်ဖန်12နာရီအရောက်ဆွေးနွေးမဲ့ချက်တွေပို့ပါဆိုဟာဒါတော့ကျွန်တော်မဖြစ်နိုင်ဘူးခုမှကျွန်တော်တို့ချပြတယ်မတက်ဖန်12နာရီအရောက်ဆိုတော့ဟာကျွန်တော်မဖြစ်နိုင်ဘူးကျွန်တော်မဆွေးနွေးနိုင်ဘူးအဲ့ဒါနဲ့တကယ်တည်းနဲ့ဖြစ်ပြီးတော့ဒီနေ့အထိကျွန်တော်မဆွေးနွေးဖြစ်ဘူးပေါ့နော်အဲ့တော့စီမံကိန်းနေနဲ့ပတ်သက်လို့ဒီနေ့အထိရောင်းတဲ့ဒီစိတ်အစွားဖွဲ့ရလွတ်တော်ကိုအတီးပြည့်ချက်ရယူပြီးလုပ်တဲ့စီမံကိန်းတစ်ခုမှမရှိပါဘူးဆိုတာလေးကိုကျွန်တော်ပြောချင်ပါတယ်တစ်ခုမှမရှိဘူးဟာ no nothingအဲ့တော့ဆိုရင်ကျွန်တော်တို့ကိုချင်းမိမမေးခင်မှာကျွန်တော်တို့ဥကျော်ဥခင်လိုင်ကိုမေးချင်တယ်ဥခင်လိုင်ဒီစီပင်ရွေးကောက်ပွဲနဲ့ပတ်သက်အခုစီပင်အရင်တော့ဥသိမ်းစင်လက်ထက်မှာစလိုက်တဲ့ရွေးကောက်ပွဲနဲ့တက်တယ်ဒါဒီမိုကရေစီရဲ့ကျွန်တော်တို့တင်ဂီတာတုတ်တယ်ဖြစ်ပါတယ်ဒီမိုကရေစီဆိုရလဲတက်လာရောမရှိတော့ဖြတ်သွားလိုက်တာအခုနှစ်နှစ်လောက်ဖြစ်လာတော့ဗောနော်အဲ့တော့ရန်ကုန်မြို့ကြီးဟာဒီမိုကရေစီနှိကြရွေးတဲ့အစိုးဒီစီပင်မရှိတာပုံများကောင်းနေသလားအခုလောလောဆယ်အချိန်ပြီးခဲ့တဲ့ဥသိမ်းစိအစိုးရလက်ထက်တုန်းကတော့2013ခုနှစ်စီပင်သာယာရေးဥပဒေဆိုတာရှိတယ်။အဲ့တုန်းကလည်းကဘာတွေရှိခဲ့လဲဆိုတော့ဥပဒေရှိခဲ့၊နီးဥပဒေဆိုတာရှိပါတယ်။ကျွန်တော်တို့အစိုးရတက်လာတဲ့အချိန်ကျတော့ဒီနီးဥပဒေကိုဖြတ်ပြစ်လိုက်တယ်။အဲ့တော့ကျွန်တော်တို့စီပင်နီးဥပဒေမှာရွေးကောက်ပွဲနီးဥပဒေမှာမပြောခင်မှာတိုင်းဒေသကြီးလွှတ်တော်ဥပဒေဆိုတာရှိခဲ့။တိုင်းဒေသကြီးလွှတ်တော်ဥပဒေရဲ့60 61 62 63လောက်မှာလွှတ်တော်ဟာတဲ့ကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးအစိုးရအောက်မှာရှိတဲ့အဖွဲ့အစည်းတွေအကုန်လုံးကနေပြီးတော့ဥပဒေနီးဥပဒေစီမံစည်းကမ်းချက်တွေထုတ်ပြန်နေဆိုရင်အဲ့လိုထုတ်ပြန်ကိုအနှင်းထားလို့ရတယ်။အဲ့ထုတ်ပြန်တဲ့ဟာတွေကလည်းဖွဲ့စည်းပုံအခြေခံဥပဒေပါအချက်လက်တွေနဲ့ကွဲလွဲမှုမရှိစေရဘူး။တည်ဆဲဥပဒေနဲ့ညီညွတ်ရမယ်။နောက်ပြီးတော့အဲ့ဒီဥပဒေကို
ပြင်မယ်ဆိုခဲ့ရင်လောက်ခဲ့မယ်ဆိုခဲ့ရင်လေလွတ်တော်ကိုတင်ပြရမယ်အဲ့တော့လွတ်တော်ကလည်းအဲ့ဒီဟာပြန်လေးစစ်ဆေးပြီးတော့ဒါနီးလမ်းမကြဘူးဆိုရင်ပြန်ပြီးတော့စဉ်းစားဆုံးဖြတ်ပြီးတော့အမှန်ပြန်ယူရမယ်ဆိုတာတကူအဲ့တော့ကျွန်တော်ကလည်းဥကြော့စီရလည်းရှိတာဖြစ်တဲ့အတွက်အဲ့တော့ကလွတ်တော်ကလည်းမသိအောင်ဆောင်မယ်မသိအောင်ဆောင်နော်မသိအောင်ဆောင်မယ်နောက်တစ်ခုကနော်တက်ဆိုင်ရာတိုင်းဒေသကြီးအစိုးရအဖွဲ့ကလည်းဒီကိစ္စမှာကိုသူကိုယ်တိုင်ကိုယ်တည်းကတိုင်းဒေသကြီးဝန်ကြီးချုပ်ကိုယ်တိုင်လက်မှတ်ရေးထိုးပြီးတော့ကျွန်တော်တို့ထုတ်ပယ်ကြောင်းကိုရေးလိုက်တယ်အဲ့တော့ပြောချင်တာကကျွန်တော်တို့ရဲ့ဦးလာနီးဦးတွေမှာကဒီဟာတွေကိုပြဋ္ဌာန်းတယ်ကော်မတီသည်မိမိစီမင်သားရဲ့နီးဦးတွေကိုမိမိပါကော်မတီအနေနဲ့ပြဋ္ဌာန်းပိုင်ခွင့်ရှိတယ်လို့ရေးထားပြီးသားစားလာတယ်ရအဲ့ဒါဖြစ်တဲ့အတွက်ကျွန်တော်ကပြောတာအဲ့တုန်းကကျွန်တော်ပြဿနာကြီးတက်တာတွေ့ကြပါလိမ့်မယ်အဲ့လိုတက်ရတဲ့အကြောင်းရင်းကမြို့တော်ဝင်ဟာသူသဘောနဲ့သူတယောက်တည်းသူ့ဘာသာသူဥပဒေကိုထုတ်ပြန်တယ်ထုတ်ပြန်ပြီးတော့မင်းတို့ထုတ်ဆိုပြီးသူ့ကိုယ်တိုင်လုတ်ပြလိုက်တာဒါမှမဟုတ်တခုရှိပါတယ်။နောက်ရကြတော့ဝင်ကြီးချုပ်ကိုယ်တိုင်လက်မှတ်ရေးထိုးပေးလိုက်တိုင်းတည်းကျွန်တော်တခေါမှမပြောခဲ့ပါဘူး။အဲ့ဒီချင်းတော့ယနေ့ထက်ဒီကျွန်တော်တခေါမှကျွန်တော်အစိုးရဘယ်တော့မှမမူခံပဲဘူး။ဒီနေ့တော့မှဒီဘက်ကိုတက်ချင်လို့တက်လာတာမဟုတ်ဘူး။နော်ကျွန်တော်အနေနဲ့ကဒီအချိန်ကကြာလာပြီးထင်တယ်ဆိုပြီးတော့ကျွန်တော်လာပြောတာဖြစ်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ကိုကျင်းကြီးအဲ့တော့အဲ့ဒါကိုကျင်းကြီးလည်းပြောမယ်ဒီမိုကရေစီကိစ္စကိုပြောမယ်။အဲ့ဒါကိုပဲကျွန်တော်ပြောမှာ။ဒီမှာကျွန်တော်တို့လက်လုံးပါထင်ထင်ရှားရှားအပြောင်းအလဲတခုတွေ့နေရပြီ။ဘာလို့ဆိုတော့အခုကျွန်တော်တို့အစိုးရကိုအခုလွတ်တော့အမတ်ကနေပြီးတော့ကောင်းကောင်းဝေဖန်နေတယ်။ဘယ်ကိစ္စမှမရှိခဲ့ဘူး။နော်။ဘယ်ကိစ္စမှမရှိခဲ့ဘူး။မဟုတ်ဒါအင်တန်ကောင်းပါတယ်။ဒါ check and balance သဘောရအင်တန်ကောင်းပါတယ်။ဒါပေမဲ့ဒီနေရာမှာပါလဲဆိုတဲ့ခါကျတော့ဒီနေရာမျိုးပြောမယ်ဆိုရင်ဝင်ရုပ်ကလည်းဒီပါတီရပဲ။လွတ်တော်ကိုယ်စားလည်းဒီပါတီရပဲ။နော်ဒီပါတီရကြတဲ့မှာမတူတဲ့အမြင်တွေကြတော့ညညာခုံကြပြောကြဆိုရတဲ့ဥစ္စာတွေဟာဒီမိုကရေစီလေ့ကျင့်တဲ့လေ့ကျင့်မှုအောက်မှာပေါ့။အဲ့ဒီမှာပဲကျွန်တော်တို့ရင့်ကျက်တဲ့ဒီမိုကရေစီတစ်ခုဖြစ်အောင်တိဆောက်နေတယ်လို့ကျွန်တော်ကအဲ့လိုယုံကြည်တယ်အဲ့တော့ဒါအရေးကြီးတဲ့အပြောင်းအလဲတစ်ခုလို့ကျွန်တော်မှတ်ချက်ပေးချင်တာအပြောင်းလဲရတော့မှန်တော့မှန်တယ်ဗျာဒါမဲ့ဝက်ကြနေတာကအစိုးရဘွယ်ပိုင်းလူတွေကိုယ်တိုင်ကညနေအထီကိုမခံတာအဲ့ဒါတော်တော်ဆိုးတာပဲအဲ့ဒါဆိုရင်တွတ်တော်ကလည်းစောစောမသိကြအောင်ဆောင်တာတို့ဘာလို့အဲ့ဇလန်းမျိုးတွေဦးခင်နိုင်ရင်ပြောရင် तू ကရင်းတော့ကော်မတီဝင်ဟောင်းဆိုတော့ခံစားချက်နဲ့ပြောရလို့ဖြစ်ရင်ဖြစ်ပါကျွန်တော်ပြောမယ်နော်ရောင်းမျိုးစီမင်းသားရဲ့ကော်မတီကအရေးကြီးတယ်ဗျာအဲ့တော့နေနဲ့နေစဉ်ဘွားနဲ့ပြန်ပြောင်းသူတို့ကပြောတယ်ဒါပြောလို့ရှိရင်လူတယောက်ဟာမေဘွားဒီရမဆိုင်ပြီးတည်တည်တည်ရံကုန်မြို့စီမင်းသားရရဲ့ဒါမှန်ဟုတ်ပါတယ်သို့တော်လည်းပဲကျွန်တော်တခုပြောမယ်အဲ့ရံကုန်မြို့စီမင်းသားရဲ့ကော်မတီအစစ်စင်ဟာပြည်သူလူထုရွေးချယ်တင်မြှောက်ထားတဲ့ကော်မတီဝင်တွေမရှိတော့ဘူးဒီနေ့ဒီနှစ်ပြည့်တော့မယ်နှစ်ပြည့်တော့မယ်လေမရှိတော့ဒါကြောင့်ကျွန်တော်ဥပဒေရေးဆွဲနေတယ်သို့တော်လည်းပဲကျွန်တော်လွတ်တော့မလုပ်မဘူးလုပ်တယ်ဒီဥပဒေကိုရွေးကောက်ပွဲများများလုပ်နိုင်အောင်ကျွန်တော်တို့ကအစိုးရတက်တဲ့ရှင်ပြင်ဆင်တဲ့ဥပဒေဆိုပြီးတော့လုပ်တယ်မဲခွဲတဲ့အခါမှာ7ဦးဖြစ်နေတယ်ပြည်သူလူထုရွေးချယ်တင်မြှောက်ထားတာ4ဦးခရိုင်၄ခရိုင်ဖြစ်တဲ့4ဦးမလုပ်ပါနဲ့6ရောက်လို့ပါပုတ်ခွဲလို့ရှိရင်နိုင်အောင်လို့ကိုပြည်သူလူထုရဲ့ရွေးချယ်တင်မောက်တဲ့အဖွဲ့နိုင်အောင်လို့၆ရောက်လို့ကျွန်တော်ပြည့်တင်တာပေါ့သို့တော်လည်းပဲလွတ်တော်မှာအဲ့ဒါကြီးကအဲ့ဥရိယဆွေးနွေးခြင်းတဲ့လူတဲ့ခရုလောက်ကလေးများဆင်းရဲပြတာတို့ကျွန်တော်ပေးတယ်လုပ်တယ်ဒီနေ့ဒီမျောပါတယ်အဲ့ဒါဆိုဥကြော်စရာဒီလိုဖြစ်သွားမယ်တဲ့ကိုချင်းမီစိုးကပြောသားတယ်ဝေဖန်နေကြတယ်အစိုးရကအမတ်ကဝေဖန်တယ်လွတ်တော်ကဝေဖန်တယ်ဝေဖန်တယ်ဒါပေမဲ့မီဒီယာမှာဝေဖန်တယ်ပြီးတော့မှအစိုးရကတော့လှုပ်ချင်တာလှုပ်တာပဲဆိုတဲ့ဟာမျိုးဖြစ်နေမလားမသိစားဆွန့်လိုက်ရေအဲ့ဒါကျွန်တော်တို့ကဝေဖန်ယုံနဲ့ပြီးမှလားလက်တွေ့ကောင်တွေဖော်ရဲစီမှာဘာတွေများလူငယ်တွေပိုင်းအောင်ဘာတွေများဘယ်လောက်ထိဝင်ပါလို့ရနေလဲအခုလိုမျိုးပေါ့ဥကြော်စရာလိုမျိုးလွတ်တော်မှတ်တည်းရှိတာကိုတွေ့ရတာအရင်သဘောကျတယ်ဒါပေမဲ့ဘယ်နှစ်ယောက်ရှိတယ်လဲဆိုတော့အဖြစ်ရှိတယ်။နောက်သူတို့တွေဝေဖန်ပြီးတဲ့အခါမှာနောက်ဆက်တွဲသူတို့ပေါ်မှာပါတီဘက်ကနေဖြစ်စေအစိုးရဘက်ကနေဖြစ်စေဘာလိုမျိုးခံစားချက်တွေဖြစ်သွားတယ်လဲဒါကလည်းအစိုးရရဲ့နိုင်ငံရေးအရာ tolerance ပေါ့နော်တင်းကြီးခံနိုင်မှုပေါ့မူတည်လို့မြင်တယ်။ကျွန်မအနေနဲ့ကတော့လက်ရှိနိုင်ရန်ကုန်တိုင်းအစိုးရဟာဒီသူတို့ရဲ့ဝေဖန်မှုကိုမခံနိုင်ဘူးဆိုတာကိုလက်ခံတယ်။ဘာဖြစ်လဲဆိုတော့66ဂါကြီးနဲ့ဝေဖန်တဲ့အတွက်ကြောင့်မလို့တိတ်မကြခင်ရပဲမိုက်ကယ်မိုးမြင့်ဆိုတဲ့တရားကို6လချခဲ့ပြီပေါ့နော်။ဆိုတော့အဲ့လိုမျိုးဖြစ်ရတဲ့နောက်ဆက်တွဲဘာဖြစ်လာလဲဆိုတော့မဝေဝင်ရဲတော့မပြောရဲတော့ပြောရင်စိတ်ဆိုးသွားမယ်အဲ့ဒါကဒီမိုကရေစီပြတ်သုံးခြင်းအစလို့မြင်ပါတယ်ဆိုတော့ကျမတို့လူငယ်တွေအနေနဲ့တော့ဟိုစိတ်မကောင်းဖြစ်ရတဲ့ဘိုင်းနေရရှိတာဗာလဲဆိုတော့နိုင်ငံရေးအရဆိုရင်ဥမာမြို့နယ်17မြို့နယ်မှာဆိုရင်ဆန္ဒပြပွဲတွေပိတ်လိုက်တာမျိုးနောက်ဒီအခြားသောဟိုလုတ်ပိုင်ခွင့်ထက်ကြော်လွန်ပြီးတော့ဆောင်ရွက်တဲ့အပိုင်းတွေလည်းမြင်ရတယ်တောင်းတတ်မကအဆောက်အုံမှာဆိုအခုချိန်ထိကိုဘီလီယံ5ဘီလီယံကျော်ပေးမယ်ဆိုရင်နောက်ဆက်တွဲမှာဘာမှဖြစ်မလာတော့ဘူးတောင်းသားတွေဘက်ကလည်းမကြည်မနက်တွေဖြစ်သွားကြတယ်တောင်းသားတွေတောင်းနေမှာဆိုကျမတို့ကိုယ်တိုင်ခံစားခဲ့ရဆိုဗာလဲဆိုတော့ဒီလူငယ်ပွဲတော်လုပ်ဖို့အတွက်ကိုကျမတို့ခွင့်ပြုတဲ့တော့လုံမဲ့နေရာကိုတင်ရတယ်ပညာရေးဝန်ကြီးဌာနကိုတင်ရတယ်ဘာလို့ចောင်းမှလုပ်တဲ့အတွက်ဆောင်မလို့နောက်တစ်ခုတင်ရပါသေးတယ်အဲ့ဒါအရင်ဆုံးအမှတော့မတင်ခဲ့ရတဲ့ကိစ္စရန်ကုန်တိုင်းအစိုးရကိုတင်ပြရတယ်ပမောက်ခချုပ်ကိုရန်ကလည်းပြောတယ်တိတ်မကြခင်ကဝန်ကြီးချုပ်ကနေစာထုတ်ထားတယ်ចောင်းနေမှာပညာရေးနဲ့မသက်ဆိုင်တော့အခြားသောအကြောင်းအရာကိစ္စရက်တွေကိုလုပ်ဆောင်မယ်ဆိုရင်ဝန်ကြီးချုပ်ကိုတင်ပြရမယ်အစိုးရအဖွဲ့ကိုတင်ပြရမယ်အစိုးရအဖွဲ့ကခွင့်ပြုရတာရင်လုပ်ရမယ်ဆိုပြီးကျွန်တော်ကအဲ့ခွင့်ပြုချက်ကိုပြန်ဆောင်ရတယ်အဲ့လိုမျိုးအစင်းစင်းဆိုတော့လူငယ်တွေအနေနဲ့လှုပ်ဆောင်တဲ့အခါမှာဒီအစင်းစင်းသောလုပ်ငန်းဆောင်ရာတွေပေါ်လာတယ်ထိမ့်ချုပ်မှုတွေပုံများလာတယ်လို့ခံစားရတဲ့အပိုင်းတွေလည်းရှိရေပေါ့နော်ငငယ်ရတဲ့တော့အစင်းကိုကျင်းပြီးတော့မျှော်မှန်းခဲ့တဲ့ဒီမိုကရေစီနိုင်ငံတော်ကြီးကဒီလိုလက္ခဏာတွေနဲ့လားအဲ့လိုတော့ပြောလို့မရဘူးလှုပ်ရှားအများကြီးရှိသေးတယ်အခုကဒီလိုလေဗျာတော်တော်အတပြန်ဟိုလူကဒီလူကဘယ်ဆိုတာလှုပ်ချင်တာလှုပ်တယ်ပဲလားလို့ပြောတဲ့အခါမှာနိုင်ငံတိုင်းပဲအဲ့ဒါတော့
ဘယ်နိုင်ငံမှာဆိုခင်ဗျအမေရိကန်လဲကြိုက်တဲ့လူတွေပိုင်းသူကသူလုံးချင်တာတို့တာပဲဖမ်းတော့မဖမ်းဘူးဗျာမဟုတ်ဘူးဗျာမဟုတ်ဘူးဗျာအဲ့လိုကတော့ပို့ဘူးခဏလေးကျွန်တော်ပြတာမဟုတ်ဘူးကျွန်တော်ပြတာခဏလေးနားထောင်ပြီးမှလွတ်တော်စီမင်းစည်းကမ်းနေနဲ့လုတ်တဲ့ဥစ္စာတစ်ပိုင်းဒါပေမဲ့သူကလွတ်တော်မှာညင်းတာခုံတာအဲ့ဒါကိုညင်းလို့မရတဲ့ခုံလို့မရတဲ့အပိုင်းနေဟိုပါသူတို့မှာဥရီရှိတာပေါ့ဗျာဥရီရှိတယ်ဒါပေမဲ့ကျွန်တော်ပြောကျင်တဲ့အတိပဲပါလဲဆိုတဲ့ခါကျတော့ဝေဖန်ရေးကဝေဖန်ရေးတက်တက်ပဲဥပဒေနဲ့မဆိုင်သေးဘူးကောင်းပြီဒီမှာလဲအခုဝေဖန်ရေးလုပ်တယ်လွတ်တော်ဝေဖန်ရေးလုပ်တယ်အစိုးရသူတို့ဒါရင်ဒါဆိုလို့ရှိရင်ဒီလွတ်တော်နဲ့အစိုးရကြားထဲမှာထိန်းချုပ်ထားထိန်းကျောင်းထားတဲ့ဥရီရှိသလားလွတ်တော်ရဲ့ဆုံးဖြတ်ချက်ဒီလောက်ကိုဆိုလို့ရှိရင်ဟလာဒီဝင်ကြုတ်ကကြော်လွန်ခြင်းမရှိရအဲ့ဒါဝင်ကြုတ်သုံးတဲ့ဗီဒီယိုစတဲ့အဲ့ဒါမျိုးတွေကျွန်တော်တို့တိကျရှိလာဒါဆိုရင်တော့တော်မျိုးပေါ့အဲ့ဒါတွေမရှိဘူးဆိုလို့ရှိရင်တော့ကျွန်တော်ပြောတာဝေဖန်ရေးအပိုင်းကတစ်ပိုင်းနောက်ပြီးတော့အစိုးရသူလို့ဆရာရှိတာလုတ်သွားတာတစ်ပိုင်းဒါကိုပြောတာဟုတ်ကဲ့လေသဘောတူလားကျွန်တော်နည်းနည်းရှင်းပြအောင်ဟုတ်ကဲ့အစိုးရက तू လုတ်ချင်နိုင်လုတ်လို့လေလုတ်ခွင့်လည်းမရှိသေးလို့အရာရာတိုင်းအရာတိုင်းမှာစီးနဲ့ကန်းနေလို့ရှိကြပါတယ်ဟုတ်သဘောတူအဲ့ဒါကျွန်တော်ပြောတာအဲ့စီးကန်းကိုလက်ခံပါလေလက်ခံပါလေစီးကန်းတော့ဝေဖန်ရေးအပိုင်းကိုကျွန်တော်ပြောတာနော်ဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဒီလွတ်တော်ဥပဒေတွေမှာဟိုတွေကပြဋ္ဌာန်းပြီးသားပြဋ္ဌာန်းပြီးသားအစိုးရအဖွဲတစ်ခုကတိုင်းဒေသကြီးအစိုးရအဖွဲကသူစီမံကိန်းတွေလုပ်ချင်တဲ့အခါကျရင်တက်ဆိုင်ရာလွှတ်တော်ကိုသဘောတူချက်ရယူပြီးမှဆောင်ရရတယ်။အဲအဲ့ဒါလွှတ်တော်ကနိုင်တော့မယ်။အဲ့ဒါကိုရှိတယ်။ဒါပေမဲ့အဲ့ကြားမှာကွယ်လွတ်ချက်ရှိတာတို့မယူတာလို့ယူတာနဲ့ပတ်သက်လို့ကတော့ဒါသူတို့ပြဿနာပဲ။ဒါပေမဲ့အဲ့ဒီခါကတိုင်းဒေသကြီးအစိုးရဥပဒေမှာတွေမကောက်ဘူးနော်။ဖွဲ့စည်းပုံအခြေခံဥပဒေရဲ့ပင်ရင်းမှာတွေကပါပြီးသား။အဲ့ဒါဆိုကျွန်တော်နည်းနည်းအစိုးရဘက်ကနည်းနည်းကာပြီးနည်းနည်းပြောလိုက်ပါဗျာကျွန်တော်တို့လွတ်တော်ပြည်နယ်တိုင်းလွတ်တော်တွေထဲမှာရန်ကုန်တိုင်းဒေသကြီးတိုင်းလွတ်တော်ကကျွန်တော်ထင်အသက်ဝင်ဆုံးလို့ဒီဒါမီဒီယာပေါ်မှာမြင်ရအဲ့ဒါဟုတ်လားမှန်တယ်အဲ့ဟိုကြော်ပြရမင်းဒီမှာမက်ဆန္ဒရှင်ကပြောနေပြီတိုင်းဒေသကြီးလွတ်တော်ရခိုင်ပြည်နယ်မှာမင်းတို့အဲ့ပုံမှန်252ရလိုက်မလို့လို့စီဝင်းကြီးဦးမင်းအောင်လားမသိမင်းတို့တို့တို့ကနေလှုပ်လိုက်တယ်မင်းတို့ရန်ကုန်တိုင်းရောမင်းတို့လိုက်မလို့လဲဆိုမင်းတို့စီမံကိန်းတွေလက်မလို့မင်းတို့ကပြောသွားပြောနေတယ်ဆိုတော့ကျွန်တော်ရန်ကုန်တိုင်းနဲ့ရခိုင်ပြည်နယ်အနှစ်သာရမတူဘူးတရခိုင်ပြည်နယ်မှာက LDP ပါတီကမကနေတယ်ရောင်းနေကြတော့ကျွန်တော်ကများတယ်ကျွန်တော်ကများတော့ကျွန်တော်ကလှုပ်လိုက်လို့ရှိရင်အစိုးရအဖွဲ့တစ်ခုခုဖြစ်သွားရင်ကျွန်တော်ကသားသမီးတွေလေအမေစိတ်မကောင်းဖြစ်သွားမှာတော့သိုးတယ်အဲ့ဒါလေးတစ်ချက်ပဲအေးရခိုင်လိုတော့ကျွန်တော်ဒီမှာပုံမနေတော့ရင်တော်တော်ကတွန်းနေတယ်လှုပ်လို့မရတဲ့အနေထားကြံဘက်သဘောတူတော့ခုလို့ပါဆိုတော့အဲ့ဒါတော့မဟုတ်ဒါကတော့ကျွန်တော်တို့အားလုံးတူညီရမယ့်ချက်တစ်ခုရှိလာတယ်တေချာတာတခုကတော့ကျွန်တော်က2008ဖွဲ့စည်းပုံအခြေခံဥပဒေရှိတယ်ရှိနေတော့အဲ့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေရင်ဆိုင်ရမယ်ဆိုလို့ချင်းတော့ကျွန်တော်တို့အားလုံးညီမရမယ်ဟုတ်တယ်ဒါဒီအဖြေအမှကျွန်တော်ကရက်ပြီးတော့ကျန်တာကတော့ကျွန်တော်တို့ဒီဖွံ့ဖြိုးတိုးတက်ရေးနဲ့ပတ်သက်လို့တော့ကျွန်တော်တို့ကသဘောထားကွဲလွန်ခွင့်ရှိရမယ်ငင်းခုန်ခွင့်ရှိရမယ်အဲ့ဒါနောက်ပြီးတော့ဥတွေပေါင်တိုင်းလုတ်ခွင့်တော့ရှိရတယ်ဟုတ်ကဲ့ဟုတ်ကဲ့နောက်ချက်ကခဏလေးခုနအဲ့ចောင်းသားသမဂ္ဂကိစ္စပါ၅သန်းဆိုတာဒါကျွန်တော်တို့တိတယ်ချထားပေးကြတာចောင်းသားသမဂ္ဂစောက်မယ်ဆိုလို့သမဏဝန်တာပြီးတော့သူကလက်မှတ်ထိုးပြီးချထားပေးတာဒါပေမဲ့ចောင်းသားသမဂ္ဂစောက်ဖို့အတွက်ကြတဲ့ခါကျတော့ចောင်းသားတွေရဲ့သဘောထားကိုယူရတယ်ယူရတဲ့သဘောမတူတဲ့လူတွေရှိနေစောက်ဖို့အတွက်ကိုအဲ့ဒီတော့အဲ့ဒီကောင်ကြီးကပန်တင်းဖြစ်နေပြီးတော့ဒါဥကြော်စရာတို့သိပါတယ်အဲ့ပတ်စံပြန်အားတော့မယ်ချင်းနေရောက်နေတယ်ဟုတ်တယ်ဟုတ်ကဲ့ဒါတွေကလေးတက်စင်ဟုတ်ပြည့်သက်ကိုအလှည့်ပေးပါမယ်ပြည့်သက်ကျွန်တော်3-4ရောက်တော့အလှည့်ပေးပါမယ်2015တုန်းကကျွန်တော်တို့ NLD ကိုတခဲနဲ့မဲပေးလိုက်တယ်အဲ့တခဲနဲ့မဲပေးလိုက်ခြင်းရဲ့အဓိကချက်က2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ညင်တယ်ဆိုတဲ့အကြောင်းအရာကအဓိကဒါပေမဲ့တစ်ချိန်တည်းမှာ NLD ပါတီရဲ့ဖွဲ့စည်းပုံမှာပါတီရင်းဘူဦးစည်းစနစ်ကိုကျင့်သုံးမယ်ဆိုတဲ့အချက်ကပါထားပြီးသားအဲ့ဒီအတွေ့လွတ်တော်နဲ့အစိုးရအဖွဲ့ကြားထဲမှာအကျိတ်ခဲရှိဖို့ဟာငကိုတဲကနဲမယ်လို့ကျွန်တော်တို့ယူဆထားပြီးသားဖြစ်ပါတယ်တသွေးတဲ့တတန်နဲ့ပဲရှိမယ်လို့ယူဆထားပြီးသားဖြစ်တဲ့အတွက်အကယ်၍များအခုရှိနေတယ်ဆိုရင်အဲ့ဒါဟာလွတ်တော်နဲ့အစိုးရအဖွဲ့ရဲ့ဂျားတဲ့က conflict လားသို့မဟုတ်ပါတီရဲ့အုပ်ချုပ်သူတွေနဲ့အစိုးရအဖွဲ့လွတ်တော်ကိုယ်စားလှယ်အဲ့ဒီလူတွေရဲ့ဂျားတဲ့က conflict လားဆိုတာကိုသိတဲ့လူတွေရှိရင်ဖြေပေးစေချင်ပါတယ်ဟုတ်ကဲ့မေကွန်အဲကျွန်တော်ဟုတ်ပြီနောက်တစ်ယောက်ကျွန်တော်အမျိုးသမီးတွေကိုပြောပါဝင်ကြီးချုပ်တည်းရပါတော့မှားကျင်လဲမှားမယ်မှန်ကျင်လဲမှားမယ်လှုပ်ချင်ရလှုပ်တယ်လို့ပြောတယ်လှုပ်ချင်ရလှုပ်တယ်လို့ဆရာလည်းပြောခဲ့ပါတယ်ကျမမြင်တာကတော့လှုပ်ချင်ရလှုပ်တယ်လို့ပြောပြီးဆရာပဲပြန်ပြောပါတယ်တိုင်းဒေသအဖွဲ့ကနေစီမံကိန်းလုပ်ရင်လွတ်တော်တင်ပြရတယ်လို့ပြောတယ်ဆိုတော့ကြောင့် तू လှုပ်ချင်ရလှုပ်ခွင့်တော့မရှိတော့ဘူးလို့ထင်ပါတယ်ဘာကြောင့်လဲဆိုတော့လူငယ်တွေကငါးသန်းပေးကိစ္စမှာတော့လူငယ်အချင်းချင်းမညီညွတ်လို့ပြန်ပေးရတယ်ဆိုရင် YBS လို့ကိစ္စမျိုးကလူပြည်သူလူထုအသက်အကုန်လုံးကိုသာနားထောင်ရင် YBS ဆိုတာဖြစ်လာမှာမဟုတ်ဘူးလို့ပြောချင်ပါတယ်နောက်ထပ်အောင်မြင်မှုတွေရှိပါသေးရဲ့ဒါဆိုတော့ဗုဒ္ဓဘာသာနိုင်ငံမှာဆိုလို့ရှိရင်တော်တော်လောလောဆယ်နောက်ဆုံးမှာတန်ခါအပါ 18,000 ကိုရွှေတဝန်းဖျားမှာကျင်းပနိုင်တယ်ဆိုတာဒါတော်ယုံသူ့ရဲ့ဟိုပါအားလို့ပြောလို့ရတယ်လို့နောက်ဘာသာပေါင်းစုံစူတောင်းပွဲဆိုလို့ရှိရင်တလအတွင်းမှာ၄ချိန်လောက်ရမယ်ဆိုတော့ကြာလာပြီဆိုရင်တကယ်ကိုဖြစ်အောင်လဲလုပ်တယ်ဆိုတော့ကျွန်တော်တို့အနေနဲ့ကတော့အပြေအဝထောက်ခံပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဝန်ကြီးတို့ဆက်လုပ်ပေါ့ဝန်ကြီးတို့ဆက်လျှောက်ပေါ့နောက်တစ်ယောက်ဘုနာဦးကျော်စီကပြောတဲ့အပိုင်းမှာကျွန်တော်တို့အမနော်စိတ်မချမ်းမသာဖြစ်မှာသူတိတ်မကောင်းဖြစ်မှာသူလို့ဒါကြောင့်မလို့မပြောဘူးဆိုရင်နေမသလပြေသုံးသွားတာကဆိုလို့ရှိရင်လေအ
Hello, be. Teka luji di mangga madi deh tu. Naujo dahane tu dulu pip tu, mata la parip ya tunggu. Kene le hello pip mau, jono lu tuin lu. Lu doku tu leh dia, arun ti deh cuman. No ada liba. Elah so ini, mungkin ada ku versi elu jono nale barat, pernah ada ku bono. Ujau siapa elah sih lain kau macam ni. Yanggung time lu do jiha. Yanggung time lu do ye kongsi kahne ini institution check and balance we tau ni lew ni dala. Tamu ye. Sekian sahaja ini, tapi di jono luang pula ibu kami, kui pula macam ni lalu cene jala, bahaya macam ni. Jono tu dok gula yuyu ni, jono pula sih, jono tu dok ukuran mu, jono tu ukuran ujang mu ni, mihai pat. Soya u jono cekan beli luar kamera, itu ukuran ini tu lepat. Kita lepas ukuran lu, dua ukuran lu, wenjau lu, di wenjiri tu ale, tak guna pula, boh di sini ni lalu yube dah, yube dah jono lu tak kahar, jono lu tu dok ukuran mana tu dok ukuran lubang ni mihai sih, tu ule jual lu jono lu lu mihai. อะไรดีหรอปกุยกิซายหรือปานี่เราไม่รู้ปกุยหรอกิซายเราไม่กิซายหรอเราไม่กิซายหรอเราไม่รู้แต่เมื่อกันแต่ดิฉันกันแต่ดิกันแต่เช่นดิฉันจุดเดิมอะไรฉันรู้แต่ที่อาบังจารุมาฉันรู้ที่อภิชาติไปงูตัวจะอย่างกูรู้ฉันรู้ที่ดิเบกุมาลานี่เนี่ยตุลย์เอ็มยี่เนี่ยอยู่จังจี้อ่ะยังงูเต็มปุ๊บสองยี่ที่เจ้ากูเก็บอาณาไว้ค่อยกันดีวันบีเอสลูมิโอเบ้ไต่สิ่งสนิทกูเลยฉันรู้ยูบินยังเล่นมือดีลูกผู้ที่วัดอับบัส สนิทกูเลยปูโมตัวเด็กก้าวหน้าบุอาชาชาตัวผมอยากมีดูเตยปูสองยี่หุ่นสองมุกลงในนี้กูเลยเพื่อยูทูบเด็กเราด้วยจันทร์เราจูบวันก้าวหน้าพี่บ้านจันทร์เราเยี่ยมมากจ้ะโอ้โหก้าวหน้าเนี่ยยังงงยูดอจีพี่บุกด้วยปูโมก้าวหน้าเนี่ยหุ่นสองมุกสนิทดีกูจันทร์เราเป็นเส้นสาวยาเป็นไงกูพี่บ้านโอ้จันทร์เราเมียเราดีกูเลสีดีก้าวมาดีโอจีจ้าเดวายอาร์ดีวอนอ่ะก็ยังงงดีใจดีใจโมโตยันจี ปากคำเลยจันทร์เราเตยผู้สาวยิ่งใจยิ่งก้มดีวะส่วนไอ้ก้มดีไปมาเราจันทร์เนี่ยปีดูรู้ดูก็ยุ่งเช็ดเดียวเดียวดูเรียกกูซาบิวเข้มบ่ส่วนที่แท้ผมยาเต้นเราจันทร์เนี่ยส่วนนั่นคืออะไรจันทร์ที่วายอาร์ดีโอเปรูอุบลีเนี่ยพูดเลยสรุปยังอุบลีเจ้าหน้าขันเนี่ยสรุปเปรูเทียบชกเลยสุดเลยตุลุสิกาเนี่ยผู้ชี้เต้นเราจันทร์เนี่ยยังว่าเราไม่มาจันทร์เองลุงมายังคงบ่ดีกว่าเราเนี่ย ลุงยุ้ยอาตรอนเนี่ยนี่เลยกูวิชาเลยกูแต่ว่ามุกเงี้ยนี่ไม่ใช่พี่เด้มุกเงี้ยนี่ไม่ใช่พี่เด้ที่เดียวรีสมมุติผมบอกไอ้ประมาณนั้นเนี่ยอันนี้เลยไอ้เราอะไรอยู่เราลุงยุ้ยอยู่เราปูพี่เราลูกพี่บุลดูเลยยังคงใจสุยานเนี่ยพี่เองเนาะกูจันทร์รู้สัตว์นั่นเนี่ยดีบ้าชีลาวีส่วนไอ้กาลาดเวมาจันทร์รู้ซาซาเจมาจันทร์รู้ ที่สิบเอ็ดตายก็ไม่ได้รู้เพี้ยไรเนี่ยเพี้ยไรเบียร์ขาดจะรู้กูกล้าที่จะรู้ยุคก่อนพวกนี้เป็นมาลงในเดียวกันเนาะส่วนเอลากาโร่จันโอยังคงใจสุยายเนี่ยพัฒน์รู้แต่เดี๋ยวอันนี้จะพิจารณาเนี่ยปีดูรู้ป่าวเงินสาวยาคนเนี่ยที่ดิโมครีซีคนยี่รีแต่จันโอรู้ที่มาไม่พิวอาจารย์รู้เลยเทมาเลยที่จะพิจารณาทุกสิ่งพิเศษมุสลิมที่พิโรรู้อันนี้เลยยังคงมาเล่ปูรู้อาจารย์ก็ลองยังว่า ซีบอยมิวโรพี่บีโร่ยังงูมาลูกกันคนละปูบีชีเดอร์ไรบีโร่เนี่ยสั่งแต่ฉันเนี่ยเรื่องสั่งไอ้เราไอ้เราชีเดอร์ตัวยังงูปูบีอาเป็นไอซิชันปะลูกหลานจามันมิวเตลหลานจามันเตลหลานจารอกัวจูรินพิเศษท่านไหนบุลดูเลยทีวีทีวีสิ่งอันนี้เป็นจุดสุดวารีจันโอรีเนสุนีนี่ลากาโร่ ยังงูได้สัวสิ่งนี้จันโอรีบาร์ดิ้งเงี้ยซะอยู่จามเลยแต่เดี๋ยวผมเชื่อเดี๋ยวจันโอรีพิชชาจะอุชุบาร์ดิ้งเพราะอุกันไลน์ดูดาเกวีที่สัวยาดิโมกิสัวและออกมาซีเบนเลมาแล้วคุยยามิสูจิปีรุคุยยี่ดิปูบินอ่ะดูหลังแล้วไหนแม่คุยไลน์ดิปูมีอันนี้มาแล้วปูมีอันสินามีเลยยังงูมีอันสตอเบียร์เดียววิ่งชูพี่เอาเลยสกาลิตคู่อุจจาริยาพี่ไลน์ดัดดูเลยแต่เมื่อไรลิวตะคุบยามพี่จามาเลยโอเคจันโอรีกางกับดองสันสุ
လက်မခံဘူးသူကတော့ကိုယ်သဘောနဲ့ကိုယ်လို့သူရဲ့ဆိုးမွေးကောင်းမွေးကိုကြည့်ပြီးတော့သူလူကစားရင်ကစားမယ်လူလဲရင်လဲမယ်ဒါပထမတစ်ချက်နောက်ဒုတိယတစ်ခုကတိုင်းဒေသကြီးအစိုးရနဲ့ပတ်သက်ပြီးဘာဒီသင်ငန်းစာကြီးလဲပြောတာဟုတ်တယ်အဲ့တော့သင်ငန်းစာကြီးပြီးဆိုဝေဖန်တဲ့စကားကပါလာမှာပေါ့ဟုတ်တယ်အလုံးစုံကောင်းတယ်ဆိုတာဘယ်ရာမှမရှိပါဘူးပြောချင်တာက तू ကလူငယ်ဟန်အတိုင်းလုပ်သွားတယ်လို့ကျွန်တော်သူလုံချင်တဲ့ဥစ္စာစိတ်ထဲမှာအာယုံပေါ်လာသည်မပေါ်လာသည်မသူလိုက်လိုက်လုတ်လို့ဖြစ်နေတယ်ဖြစ်နေတဲ့အခါကျတော့ရှေ့ကိုချတော့နောက်ကလိုက်ပြီးတော့ပြန်မကြည့်အဲ့တော့အဲ့ဓာရီကသူ့ရဲ့ပြန်လဲတင်ငန်းစာယူခြင်းနဲ့အကြောင်းအရာကိုပြောချင်တယ်ဦးကျော်စရာပြောတယ်ကျွန်တော်တို့လွတ်တော်မှာကျွန်တော်တို့ပါတီကလူတွေပဲအများဆုံးရှိတာပဲနှိမ့်နိုင်လို့ဒီကအာမကောင်းနိုင်ဘူးလား
သူတယောက်တည်းသူမယုံကြည်ဘူးလားကျွန်တော်ပြောတာမယုံကြည်စရာဘာအကြောင်းမှလည်းမရှိဘူးဒါတဲဘော်ရဲပက်တည်းအရင်တည်းကလုပ်ထားတဲ့သူတွေအဲ့တော့ကြိုတင်ပြီးတော့လုပ်နေမလုပ်သိဘူးလားနောက်တစ်ခုကဥပဒေလေးအဓိကဒီဇဲဥပဒေအရာကိုလောက်တာဖြစ်တယ်ဒီဒီဇဲဥပဒေကိုကိုကိုတိုင်းဒီမိုကရေစီစိတ်ဓာတ်ပြည်ပြည်နဲ့ဟာလာရင်ရှင်းတန်းနဲ့ရင်းတန်းနဲ့အနေနဲ့ဒီဥပဒေကိုကိုတိုင်းလိုက်နာတတ်အဲ့လိုမလုပ်နိုင်တဲ့ခါကျတော့နောက်လူတွေပေါ့ဗျာဒီခေတ်ဒီခါမှာတော့ကျွန်တော်တို့ကဟိုပန်းဝင်ခဲ့ပြီမြဲကျွန်တော်တို့ပန်းဝင်တဲ့အချိန်ကျရင်ကျွန်တော်တို့မကြိုက်တဲ့သူတွေလို့ရင် NLD ဒီလိုလုပ်ခဲ့တယ်လို့ပြောခဲ့ရင်ကျွန်တော်တို့ဘယ်လိုပြန်ဖြေရမလဲနောက်တစ်ခုကကျတော့စီရင်ကိစ္စပြောမယ်စီရင်နဲ့ပတ်သက်လို့ရှိရင်ကျွန်တော်အနေရတော့အခုလာမယ့်ရွေးကောက်ပွဲမှာလည်းဝင်လဲမပြိုင်ပါဘူးစီရင်ဒီ2013ဖွဲ့စည်းပုံ2013ခုနှစ်စီရင်သားရဲ့ဥပဒေအရဖွဲ့စည်းပုံကကော်မတီဝင်6ဦးပါဖြစ်ပါတယ်အဲ့တော့ကော်မတီဝင်6ဦးမှာအစိုးရခန့်တဲ့4ဦးဟာကျွန်တော်တို့လက်ရှိရှိနေပြီးတဲ့အခါကျတော့ဒီကွာရွေးချယ်တဲ့လေးဦးကမရှိတာဖြစ်တဲ့အတွက်ကျွန်တော်တို့တော့ဥပဒေတိုင်းပဲပြောမယ်ကျွန်တော်လည်းဥပဒေသမားတော့အဲ့ဒီကဘာလို့လို့ဘာမှမမြောက်ဘူးဘာမှဘတ်ဂျက်တော့မှရေးလို့မရဘူးအဲ့ဒါအရေးကြီးဆုံးအချက်ပဲနောက်တစ်ခုပြောပြမယ်အဲ့တော့ဥကြော်စရာပြောတယ်စီပင်မှာ6ယူရွေးပါဆိုတဲ့စကားလုံးအဲ့ဒါလေးကိုကျွန်တော်အထက်ပြောချင်ပါတယ်ကော်မတီဝင်6ယူရွေးဖို့ဆိုမလုပ်ပါနဲ့လူတွေကသိထားတာကဘလို့သိထားတာလဲဆိုတော့အစိုးရခံထားတဲ့လေးဦးမှာတမရခံတဲ့ဝန်ကြီးရတစ်ခုပါတယ်တိုင်းဒေသကြီးအစိုးရဘက်ကလေးဦးခံတယ်အားလုံးပေါင်း9ဦးရှိတာအဲ့တော့အဲ့ဒီထဲမှာယူထားတဲ့လူတွေကျွန်တော်ပြောပြမယ်။ဥက္ကရာကလည်းပါတီကလာပါပဲ။တွဲပဲပါတီကခန့်လိုက်တဲ့လူပဲ။အစိုးရခန့်လိုက်တဲ့လူပဲ။ Sorry မပါတီပြောတာမဟုတ်အစိုးရခန့်လိုက်တဲ့လူပဲ။အတွင်းရေးမှုဒီတိုင်းပဲ။ကော်မတီဝင်၄၅ဒီလူတွေယူပဲ။အဲ့တော့တကယ်တမ်းကျွန်တော်တို့ရဲ့ရန်ကုန်မြို့တော်စီပင်သားကြီးကော်မတီရဲ့တည်နေအမိနေပါနဲ့အစည်းအဝေးတွေမှာဆိုရင်ပြည်သူရွေးချယ်ခံကော်မတီဝင်တွေမပါဘဲနဲ့ကြိုက်တဲ့အစည်းအဝေးအကုန်လုံးကြားတယ်သူတို့ရှေ့ရခင်ရတယ်အဲ့လိုမျိုးလုပ်ခဲ့တယ်။တွဲပဲနဲ့လည်းအစီအပြေတယ်။သူတို့အချင်းချင်းပဲလုပ်လို့ရတယ်။ကျွန်တော်ကပြောချင်တာကအဲ့ဒီမှာရှိတဲ့ကော်မတီဝင်၄ဦးမှာနှစ်ဦးကိုဖြုတ်လိုက်ကျွန်တော်ပြောတာ။နှစ်ဦးဆိုသုံးဦးကြံကျွန်တော်တို့ခရိုင်ကခရိုင်လေးခရိုင်ဖြစ်တဲ့အတွက်လေးဦးပြန်ခုနှစ်ဦးဆိုရင်အစီအပြေပြီတကယ်တော့အဲ့နှစ်ဦးကဘာအလုံးမှမရှိဘူးကျေးဇူးတင်ပါတယ်အဲ့တော့မတင်သာရှင်လေးဘက်ကိုကျွန်တော်လှည့်ပေးကြကျွန်တော်အခုပြောနေတာဒီမိုကရေစီအခွင့်အရေးအကြောင်းပြောနေကြတယ်ဒီမိုကရေစီအခွင့်အရေးတက်သွားသလားကျသွားသလားဒီဝန်ကြီးချုပ်တွန်းတွန်းတက်တိုက်လှုပ်တာ ਨੇ အဲ့တော့မတင်သာရှင်လေးတို့လူငယ်တွေကရောအပြောင်းလဲထဲမှာဘယ်လောက်ထိပါဝင်နေရလဲဥပမာလွှတ်တော်ကနေပါဝင်ဖို့စူးစမ်းနေတာရှိရင်ရှိကောင်းရှိနိုင်တယ်အစိုးရအပိုင်းကနေပြီးတော့ဆိုရရို input ပေးတာဗောနော်ဆိုတော့အကြံပြုချက်တွေပေးမယ်စပြေအဲ့လိုမျိုးမျိုးမှာဘယ်လောက်ထိနှီးဆက်တယ်လဲစောစောအစမှာကိုချမီလည်းပြောတော့ပါလေလူလူနဲ့ပို့ပြီးတော့မှနှီးလာတဲ့ဆိုရ assess လောက်ရတဲ့လွယ်လာတဲ့ဆိုရဆိုတော့အဲ့ဒါတကယ်ဟုတ်လားကျွန်တော်တို့အခုမြင်လာတော့ရန်ကုန်တိုင်းဆိုရလူလူနဲ့နှီးဆက်မှုရှိလာတယ်ဘယ်လိုလူလူလဲဆိုတော့စီးပွားရေးလုပ်ငန်းတွေလှုပ်ဆောင်တဲ့လူလူတွေနဲ့ပိုနှီးဆက်မှုရှိလာတယ်လို့မြင်ပါတယ်ဆိုတော့ဒါကျွန်တော်တို့ခံထားတာဗောနော်ရပ်ဖက်ဖွဲ့စည်း INGO NGO နဲ့တွေ့ဆုံပွဲကမနေ့ကဒီနေ့မှလည်းလုတ်သွားတာကျမက Facebook မှာလည်း timeline လေးပြန်ကြည့်တော့ဒီနေ့မှလည်းလုတ်သွားတာကျမတို့ရန်ဝမ်းတာတယ်အော် INGO NGO နဲ့စူးစီးပြီးခေါ်ယူပြီးတွေ့ဆုံနေ CSO ဆိုတဲ့နာမည်လည်းပါတော့ဝမ်းတာအရာလိုက်ရှာတဲ့တပ်ပုံလေးထဲမှာဘယ်သူတွေများပါနေမလဲကိုရီးတီးရဲ့ CSO network တွေကျမတို့အတိမိတ်ဆွေတွေရှိကြတယ်ဘယ်သူမှမပါပါဘူးအော် foreigner တွေနိုင်ငံသားတွေအများစုအပြင်ဆိုတော့ town hall meeting မလုပ်နိုင်သေးဘူးအရက်ပတ်အဖွဲ့အစည်းတွေတွေ့ဆုံမှုတွေမလုပ်နိုင်သေးဘူးလူငယ်တွေနဲ့တီးတန့်တွေ့ဆုံတော့မလုပ်နိုင်သေးဘူးလူငယ်တွေနဲ့မတွေ့ဘူးတော့ပြောလို့မရအောင်တွေ့တယ်ဒါပေမဲ့ဘယ်သူတွေလဲဆိုတော့လူငယ်စွန့်ဦးတီထွန်းလုပ်ငန်းရှင်များဒါမျိုးတွေပေါ့လူငယ်တွေတို့ပြောရင်လည်းဒီလူခွင့်ရေးပိုင်းလုပ်နေတဲ့ဒီမိုကရေစီလုပ်နေတဲ့အောက်ခြေအဆင့်ကလူငယ်တွေနဲ့ထိစပ်မှုအားနည်းသွားတယ်ဆိုတော့တိတိကျကျပြောလို့ရပါတယ်ရှင်အဲ့ဒါဆိုရင်ကိုချင်းမီရှင်ဦးတွထွင်လိုမျိုးစီးပွားရေးလုပ်ငန်းရှင်လိုမျိုးနိုင်ငံရေးမဟုတ်တဲ့ဖွဲ့စည်းတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေကပုံများလာမယ်သို့တော်လည်းပဲနိုင်ငံရေးအားကောင်းတဲ့ဖွဲ့စည်းတွေနဲ့ခက်ခွက်ခွာနေလာတယ်အဲ့ဒါမျိုးဖြစ်နေတာဒီဥစ္စာကြိုးစားမယ့်ကိစ္စပဲတိုင်းပြည်သားကြီးအစိုးရအဖွဲ့ရဲ့အဓိကတောင်းပါဖွံ့ဖြိုးရေးလုပ်ရတာဖွံ့ဖြိုးရေးလုပ်ရတဲ့အတွက်စီးပွားရေးလုပ်ငန်းရှင်တွေထိတွေ့ရတာမဆန်းဘူးဒါဘယ်ဆိုးရတက်တက်ဒါထိရမှာပဲအဲ့ခုနကလူငယ်ဟို activist တွေပါနေညတင်းတော့ဒါနှိစက်ဖို့တော့လိုတယ်ထိတွေ့ဖို့လိုတယ်အဲ့တော့ကျွန်တော်ကဒီမှာဒါရန်ကုန်တိုင်းဒေသကြီးဆိုးရမှာမဟုတ်ဘူးတနိုင်ငံလုံးအတွက်အရေးကြီးတဲ့အကြံပြုချက်ကျွန်တော်ဒီမှာပေးချင်တယ်အဲ့ဒါပါလဲဆိုတော့အရင်အဆိုးရကိုကျွန်တော်တုံးသက်ကြည့်တယ် PR team သိအားနေတယ်အဆိုးရဖွဲ့မှာ PR team public relation team ဆိုတာရင်ဆိုးရမှာလဲအဲ့ဒီနည်း PR team ဖြစ်တော့ကျွန်တော်ကနားလည်တယ်ကိုဆိုးရလက်ထက်ကျတော့ PR team ကောင်းကောင်းကျွန်တော်လိုချင်တယ်ဒါတစ်ချက်နောက်ချက်ကပါလဲဆိုတော့ဂျမအတန်ကရုံမြင့်တန်ကြတလိုင်းပဲရှိတယ်စက်ကလေးကိုလုံးကိုထည့်ပေးဖို့သူအဆင်မပြေဘူးမပြေတဲ့အတွက်ကျွန်တော်ကအဲ့ဂျမအတန်ကို shop လိုက်ဂျမအတန်ကိုဖြုတ်ပလိုက်လိုအပ်လို့ရှိရင် TV ကို public အများပိုင်းပေးပလိုက်ပေးပလိုက်မှ City TV ဆိုတာလုပ်ပလိုက်ပြည်နယ်နဲ့တိုင်းနဲ့တိုင်း City TV အဲ့ဒီ City TV ကနေပြီးတော့သူ TV Talks သူပြောလို့ရတယ်လူငယ်တွေနဲ့ TV Talks ထိတွေ့လို့ရတယ်ကိုပိုင် City TV တွေသာရှိမယ်ဆိုလို့ရှိရင်နိုင်ငံတော်အတိုင်းအမြန်ပုဂံပုဂ္ဂိုလ်ရဲ့ statement တခုထွက်လာပြီဆိုလို့ရှိရင်ဒီကနေပြန်နေတဲ့အကြောင်းမရှိဘူးသူ့မှာရှိတဲ့လူမျိုး6မျိုးကနေရောဘာသာစကား6မျိုးနဲ့ဖြန့်ပလိုက်မယ်သက်ဆိုင်ရာသက်ဆိုင်ရာ TV station တွေတော့လိုနေပြီ PR team ကောင်းကောင်းလိုနေပြီအဲ့ဒီနှစ်ခုကိုဖြည့်ဆည်းနိုင်မယ်ဆိုလို့ရှိရင်လူတွေနဲ့ပို့ပြီးတော့နှိစက်တဲ့အစိုးရအထူးသေချာပေါက်ဖြစ်လာမယ်လို့ကျွန်တော်ယုံကြည်တယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ပြည့်သက်ကိုအလှည့်မပေးခင်ဦးကျော်စရာအခုကျွန်တော်တို့ဆွေးနွေးတဲ့အထက်မှာထပ်ဖြည့်စရာပါရှိသေးတယ်ဦးကျင်မျိုးပြောသွားတယ်ဒီ PR team မြို့တန်ပေါ့မြို့တန်ကိုကြည့်ရမယ်ဆိုတော့တို့လက်ရှိရောင်းတိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့ကအခုအနေထားနောက်ဆုံးအနေထားဘယ်လိုသေးတော့ပို့တော့ဆိုးလာတယ်
ကျွန်တော်တို့မြို့သိစီမံကိန်းမဆွေးနွေးရသေးဘူးခတ်ပြီးတော့ Eco Green City ဆိုပြီးတော့တဲကူမှလုပ်တယ်အဲ့တော့ဟာငါတို့ကဒီစီမံကိန်းကိုမဆွေးနွေးခင်မှာဟိုဟာကြီးကသွားပြီးလုပ်နေတော့အဲ့တော့အခုကျွန်တော်ကအခုအဲ့မှလည်းပဲတက်ရောက်တာအဲ့တော့ကတော့ဆော့လွေဝင်ကြီးဦးဝင်ခိုင်ပေါ့လေအခုတော့ကျင်းနေတဲ့ဘက်ကိုအာယုံဆိုင်နေချိန်မှာလှဲကူပဲကျွန်တော်ကပြောနေရလေကျွန်တော်ကငါတို့ဒီအားကြီးကိုဆွေးနွေးဖို့ဟိုဘက်ကိုရောက်ပါအဲ့တော့ကဲကျွန်တော်ပြည်သူလို့တော့ပြည်သားလို့တော့ကျွန်တော်တို့ခမရကိုဆွေးနွေးကြခမရကဆန်ခိုင်းနေစမှာတော့အခုစနေပြီလေကျွန်တော်က30နေကျွန်တော်ကနောက်ကြတယ်အပြည်သူတွေကလည်းအေးကျော်စရာငါတို့ဆွေးနွေးမယ်မင်းအချက်လက်တွေပေးဆိုလို့တော့ကျွန်တော်ကပေးလိုက်ပြီဒါလေးတွေပေါ့အဲ့တော့ကျွန်တော်ကစောင့်ကြည့်နေတာပေါ့ကျွန်တော်ကဒီစီမံကိန်းကိုကန့်ကွက်နေတာမဟုတ်ဘူးဒီစီမံကိန်းကိုပို့ကောင်းအောင် WBS လို့မဖြစ်အောင်မဖြစ်အောင်ပေါ့မှန်တယ်လေအဲ့ဒါလေးတွေကကျွန်တော်လုပ်ရကိုကျွန်တော်စကားဖြတ်လို့မေးကြည့်တာဟုတ်ကဲ့ကျွန်တော်တို့ပြည်သူတွေစိတ်ဝင်စားနေတယ်ပေါ့နော် YPS နဲ့ YRTA ကိစ္စမှာဘီလီယံ80ကိစ္စဘယ်လိုစီစဉ်ထားလဲအဲ့ဒါတိတိရစေအများသူတဲ့အဲ့ဒါတော့ကျွန်တော်ကိုယ်နဲ့ကိုမေးခွန်းပေးခဲ့တာနောက်ဆုံးနေမှာပြည်သူလူသိအောင်ပြီးတော့ဝင်ကြီးနေတဲ့ဘယ်လိုပြေသွားတော့ဦးကျော်စရာတောင်းတဲ့စီရင်စရာတွေကိုလွတ်တော်ဥက္ကဋ္ဌအကုန်ပြေးရလိုက်ပါမယ်ဆိုတော့အဲ့လောက်လည်းမပြတ်သွားအဲ့မှန်ပြတ်သွားတာပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ပြည်သက်ကိုလှည့်ပေးပါမယ်ကျွန်တော်တို့ပြည်သက်3ယောက်လောက်မျိုးသမီးတွေကိုဦးစားပေးပါတယ်ဝိုင်းပြဲကိစ္စဆိုတာဝိုင်းပြဲကိစ္စကအောင်မြင်လားမအောင်မြင်လားအဆင်ပြေလားမပြေလားလို့သိရင်တော့ဟိုစုလေရှိကိုသွားကြည့်လိုက်ရင်တော့အကုန်လုံးကအဖြေပေါ်ပါတယ်သွားနေလားအနေနဲ့အဲ့ချိန်မှာဝိုင်းပြဲကိုစီရတဲ့အချိန်မှာဘလို့ဖြစ်နေလဲဆိုတော့လူကြီးမှလူငယ်မှဘိုက်ကြီးတဲ့ဟိုနာမကျဖုန်ကြီးဟာတန်ကစွန့်ရနာမကျဘာဒီတခုမှသူတို့မကြည့်အားအကုန်လုံးကတခါတည်းလူကြီးတက်ပြီးတယောက်နဲ့တယောက်နင်းပြီးတက်ကြတဲ့ခါမှာအဲ့နာမှဒီရာဇဝတ်မှုကဖြစ်သွားနိုင်ပါတယ်အဲ့ဒီဝိုင်းပြဲကတော့เนาะပြေလဲအောင်အမြဲတမ်းဆောင်ရွက်ပေးဖို့အစဉ်ရှိတဲ့အစိုးရကမပြေလဲမနဲ့ထက်ခါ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 ပဲအခက်ခဲတရားကြုံနေရတာကိုလေကျမတို့ကမြင်တွေ့နေတာเนาะကျေးဇူးတင်ပါတယ်เนาะကျေးဇူးတင်ပါတယ်เนาะဟုတ်ကဲ့ဟုတ်ရှင်ရန်ကုန်တိုင်းအစိုးရအနေနဲ့လုံခြုံရေးအများကြီးပါတကယ်တမ်းကြိုင်အဓိကကစီးပွားထွက်တဲ့ဖို့အတွက်ဆိုရင်လုပ်ငန်းရှင်တွေကိုတွေ့တာတော့တွေ့ရမှာပါဒါပေမဲ့လို့အဲ့ဒီလုပ်ငန်းရှင်တွေဟိုရင်းနှီးမြှင့်တော်မဲ့မြေရှင်တွေနဲ့တွေ့ဖို့လိုပါတယ်ဒါကအဓိကကြိုင်ချက်ပါကြံပြချင်ပါတယ်အစိုးရအနေနဲ့ဒီဟာတွေကိုအရင်စိုးရလက်ထက်မှာဖြစ်ခဲ့တာတွေနဲ့သင်ခန်းစာယူပြီးတော့မှဒီပြည်သူတွေအတွက်အကောင့်စီစဉ်နိုင်ရင်တော့လူလူကပိုယုံကြည်လာမှာပါခုနေထားတော့ယူကျုံအနေနဲ့ဒီမှာမြင်ပါတယ်တက်တယ်ဒီမှာနောက်တစ်ယောက်လောက်ကျွန်တော်လှည့်ပေးချင်ပါတယ်ဒီရန်ကုန်တိုင်းစိုးရပဲဖြစ်ဖြစ်ပေါ့နော်ထင်ပေါ်ကြော်ကြားတဲ့ခေါင်းဆောင်တွေပဲဖြစ်ဖြစ်ကျွန်တော်ရဲ့အကဲဖြတ်ချက်ကတော့ပေတန်း3ခုပဲရှိတယ်နံပါတ်1ချက်ကသူဘာတွေပြောလဲအဲ့ပြောတဲ့အတိုင်းရောသူတကယ်လုပ်နိုင်လားအဲနံပါတ်2ချက်ကတော့ငါလူရုရဲ့နှိမ့်စင်ဘွားတွေကိုတတချောင်ကြီးအောင်လုပ်ပေးနိုင်လားဒါမှမဟုတ်ရင်လူရုရဲ့မျက်ရည်ကိုတုတ်ပေးနိုင်လားလူရုကိုမျက်ရည်ထက်ကြစေရလားအဲသူ့ကိုဝေဖန်နေတဲ့သူ့ကိုထိန်းကျောင်းနေတဲ့အဖွဲ့အစည်းတွေရဲ့အတန်ကိုသူဘလောက်အလေးကယူပြုလဲဆိုတော့ကျွန်တော်အချက်3ချက်နဲ့တိုင်းတာပါတယ်အဲ့အချက်3ချက်နဲ့တိုင်းတာရင်တော့ရောင်တိုင်းဆိုရဟာဆောင်ဝဲကြပါတယ်အဲ့တော့ကျွန်တော်တို့ဒီကုန်းချုပ်ဖို့အချိန်လေးကျွန်တော်တို့တော်တော်လေးရောက်လာပါပြီ။ကုချင်မီရဆက်လိုက်ကောင်းမယ်ထင်တယ်။ကုချင်မီကျွန်တော်တို့ရန်ကုန်တိုင်းအစိုးရကိုဗာများကြောကျင်တာရှိတယ်။ကျွန်တော်တော့ခုနပြောခဲ့တဲ့ဟိုပေါ့ပြည်သူလူနဲ့ပြည်သူတန်ပူပြီးတန်တော်အတွက်အဲ့ဒီခုန PR team နဲ့ဟို City TV လိုဟာမျိုးပေါ့နော်။အဲ့ဒါကိုအဓိကထားပြီးတော့ကျွန်တော်လုပ်စီကျင်တယ်။ရန်ကုန်တိုင်းအစိုးရဆက်လို့ဂျန်တဲ့တိုင်းနဲ့ပြည်တယ်မှာလည်းအကုန်လုံးလုပ်စီကျင်တယ်။ကျေးဇူးတင်ပါတယ်။ကျွန်တော်ဦးကျော်စရာဦးကျော်စရာဗာများကြောစရာရှိတယ်။လွတ်တော်ကကျွန်တော်ကတော့လွတ်တော်အနေနဲ့ကတော့ပြောရမယ်ဆိုတော့ခုနရောင်းတိုင်းခုနတီဗီလုံးဖွင့်တော့လည်းပြောပါတယ်ဝင်းကျုပ်ကလေသူကအမြဲတမ်းပြောပါတယ်ကျွန်တော်ထွက်တော့မှလည်းပြောတယ်ရန်ကုန်မြို့တော်ကြီးကိုပိုမိုကောင်းမွန်သောနေချင်းစပွဲမြို့တော်ကြီးဖြစ်အောင်သူလှုပ်ဆောင်မယ်အမြဲတမ်းပြောတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ကလည်းအကြံပြုချင်တယ်တော့ပိုမိုကောင်းမွန်သောနေချင်းစပွဲမြို့တော်ကြီးဖြစ်အောင်ပိုမိုကောင်းမွန်တဲ့ဖြစ်နိုင်စပွဲရှိတဲ့စီမံချက်တွေကိုပြင်ပြီးတော့လှုပ်ပါတက်တန်းပလန်နေနဲ့မလှုပ်ပါနဲ့လို့ပဲကျွန်တော်အကြံပြုချင်ပါတယ်ခင်ဗျာလောက်ပါပဲဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ဥက္ကလိုင်ရန်ကုန်ဆိုရကိုဗာများကြောစရာရှိတယ်ကျွန်တော်ကတော့တောင်းဆိုချင်တာပါပထမတောင်းဆိုချင်တာကကျွန်တော်ကဒီရန်ကုန်မြို့ရဲ့အထွတ်ထိပ်ထားတဲ့ရွှေတကုံဘုရားကြီးပတ်ဝန်းကျင်ကိစ္စပါပဲဒီအထက်မြင့်ဆောက်တာနဲ့ပတ်သက်ပြီးတော့ပြန်လည်လေးလာဆန်းစစ်ဖို့လိုပါတယ်ဒုတိယတကူကစစ်သမိုင်းပြားလိုက်စစ်သမိုင်းပြားလိုက်ကတကယ်တော့အဲ့ဒီနေရာဒီလေးတက်ပဲဆောက်လို့ရတဲ့နေရာအဲ့ဒီလေးတက်ဆောက်လို့နေရာမှာဥကျော်စရာကတော့ပြောလိုက်တာပေါ့ကျွန်တော်ကြားလိုက်တယ်ဥကျော်စရာတော့ပြောလိုက်တယ်ပြောလိုက်တယ်ဟုတ်ကဲ့အဲကျွန်တော်ကတော့ပြောလိုက်တယ်ဗျာဒါပေမဲ့သူတို့တွေကလှုပ်ပြီးနေပြီဆိုတဲ့စကားဥကျော်စရာပြောတယ်အဲ့ဒါဥကျော်စရာအဲ့ဒါလေးတော့ကျွန်တော်ပြန်ပြင်ပေးပါဟုတ်ကဲ့ဟုတ်ကဲ့လှုပ်ပြီးသွားပြီးတိုင်းလှုပ်လို့မရဘူးလှုပ်တော့ကိုယ်စလဲတခုတူရေကုန်းရေကန်းကိုလှုပ်တဲ့ target ကိုပြည့်အောင်လှုပ်ဖို့လိုပါတယ်အပေါ်ရန်နှမ်းပြုလှုပ်လို့မရဘူးပြက်ပြက်သားသားလို့ရေကုန်းရေကန်းလားဘာလို့နောက်တစ်ခုကကြတော့ရန်ကုန်မြို့တိုးချဲ့တယ်ဆိုတဲ့ကိစ္စမှာပြောပြပါအောင်မယ်ဒါအဓိကကြတဲ့အချက်တွေပါအရှင်းမြောက်မှာကျွန်တော်တို့ရေအေကာပေါင်း 18,000 ကျော်ရှိတယ်ကျွန်တော်တို့အဲ့ဒါကို1996ခုနှစ်မှာအကုန်လုံးသိမ်းပြီးသွားပြီမြေသိမ်းဥပဒေရအကုန်လုံးမြေသိမ်းပြီးသွားပြီအဲ့ဒီမြေသိမ်းသွားတဲ့ဥစ္စာကိုကျွန်တော်တို့ရန်ကုန်မြို့ရဲ့စီပင်သာရေးကော်မတီကိုအဲ့လိုပဲကျွန်တော်တို့ကအဲ့ဒီမှာရန်ကုန်မြို့ရဲ့စီပင်သာရေးကော်မတီရဲ့မြို့ပြမြေယာအဲ့မှာဇုံတစ်ခုလုပ်ဖို့စီစဉ်ထားပြီးသား priority ကပြောမယ်ဆိုသူကထိတ်ဆုံးသွားပစ်ထားတယ်သ
Terus jauh le, naik down sura kisah aja di. Ye kawan, nak naik cawan jauh lor doh sih le. Dah macam eh kawan, naik song sih lama senja ame esa. Ye ni apa? Ni aje ni lu si ari. Okay. Jom ano? Pertama soya tin tukan ni lima. Eri ni apa? Ye gua di terus ni apa sahaja pilih. Eh kisah apa sih sih bila? Macam sah sulai ye, cenderu. Macam sah sulai do pesan lawan ni ha, cenderu yang gua ni lawan ni ha serap sih de, mewujud sih aw. Suami lawan ni. Eri ma, dika belu hamil ni, suah sih aku ni lawan ni le. Aku lepas ini yang kamu juga berdua pilih-pilih bawa upaya menteri berdua pilih-pilih tahun yang lalu soalnya tuah tahun terakhir ya balas roti yang kamu juga mesti ni tengah luar terutama yang ada luar tapi yang luar pilih deh now siapa yang luar pilih deh now di ni banyak apa soalnya total song biro di berdua pilih pula song yang song pilih deh luar pilih deh jangan lu dah lekuk terca si makan kau biro kau song atau cari macam soalnya yang kamu juga bobi total ni hanya pilih ni mana so aku lepas ini luar ini ni cuma si minta yang ini kisah ni mah tak kau ini macam saya lu kan zaman ni gaya ni. คุณเส้นวันสั้นๆเนี่ยป้าวันสามวันพูดจู่ๆจ้าเลยที่ก็อยู่ใจก็บาลเลสโรยังงงมาลุ้นอะไรแต่ลงเงินเสร็จมาเดี๋ยวเนี่ยโปรเจกต์มาเดี๋ยวเนี่ยเราติดสิ่งเมื่อกี้บลูเอฟซีนี่ว่าสิที่ไอ้น้องเสร็จตัวเตยเอาหมูไปดูเรื่องขันซ่ามาเลยส่วนเงยเว้ยเลยดูยี่เดียขันซ่าตัวยามาที่ลุงเงยเลยบลูนี่จริงๆเลยน้าแกยูโรตัวบลูมีพันธุ์ที่สาวชนเลยตัวนี้เลยใส่เนี่ยเราน้าแกตัวเราได้สวยน้าแกมาในวายาเมลุงเงยเลยแต่นี่เนี่ยจ
င်းမာနေပြုံးတိုးပြီးတော့ညကြတော့တိတ်ဆိတ်တာမျိုးတွေဖြစ်နိုင်တယ်ဆိုတော့ကျမတို့မြို့တော်တွေတော်တော်များများကိုစီမံချမယ်ဆိုညပိုင်းမှာပါအလုတ်ကင်ခွင်လန်းနေဖန်တီးပေးတာမျိုးညပိုင်းမှာပါလုပ်ငန်းစဉ်တွေဖြစ်တဲ့အခါကျတော့ night shift day shift ပေါ့နော်အဲ့လိုမျိုးလုတ်ကင်တွေကလည်းဟိုဟိုလိုမဲ့လူတွေကြားထဲမှာလည်းဟိုပြန့်နှံ့သွားမယ်သွားလာရေးဟာတွေလည်းအဆင်ပြေသွားမယ်ပေါ့နော်အဲ့လိုပုံစံမျိုးစဉ်းစားရတယ်နောက် green city တကယ်ကိုသဘာဝပတ်ဝန်းကျင်ကိုအလေးထားတဲ့မြို့တော်ကြီးဖြစ်လာဖို့လဲကျွန်တော်မျှော်လင့်တယ်နောက် youth friendly လူငယ်နဲ့နီးစပ်မှုရှိတဲ့လူငယ်တွေရင်းနှီးပြီးကျွမ်းဝင်လူငယ်တွေနေတာတဲ့နေပြောတဲ့မြို့တော်ကြီးဖြစ်လာဖို့ကအခုဒီလက်ရှိတာဝန်ယူနေတဲ့လူတွေမှာအရန်တာဝန်ကြီးရယ်ဒါတွေဖြစ်ဖို့ဆိုလဲအခုလက်ရှိလူငယ်တွေရဲ့စိတ်ဝင်စားမှုသူတို့ရဲ့အကြံပြုချက်တွေကိုအခုကတည်းကယူသင့်တယ်လို့ကျွန်တော်တို့အကြံပြုချင်တယ်နောက်တစ်ခုကနီးပညာပိုင်းမှာအာ e-government အခုရန်ကုန်မှာစပြီးအကောင့်ထဲပေါ်ချင်းအဖြစ်ရန်ကုန်ရဲ့နီးပညာအသုံးပြုတဲ့ခါမှာလူငယ်တွေလည်းပါဝင်လာမယ်နောက်အကျိုးအပြစ်ကိုအခြားသောတိုင်းဒေသကြီးကလည်းသင်ခန်းစာယူနိုင်မယ်လို့ထင်ပါတယ်အဲ့ဒါလည်းလုပ်စေချင်ပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကွီးဖြိုးလို့ခေါ်ကြတဲ့လူငယ်ဝင်းရုပ်တယောက်တက်လာတဲ့အချိန်မှာမှလူငယ်တွေတဟဆရာဖြစ်တဲ့မျိုးမဖြစ်ရင်တော့နောက်လူကြီးတယောက်တက်လာရင်ပိုဝေးသွားနိုင်တယ်ဗျာအဲ့တော့ကျွန်တော်တို့ကာတွန်းဆရာဘယ်လိုများစီရင်ချက်ချမှကြည့်အောင်ကာတွန်းဆရာ3ခပြန်ပြောမှဆိုလို့ရှိရင်တော့ဟိုနေပါလေစီမင်းကဖမ်းတယ်စီမင်းကဖမ်းတယ်သူ့ခုံနေပစ္စည်းတွေသိမ်းတယ်စားတော့တဲ့သူရောင်းကုန်ပစ္စည်းအဓိကရောင်းကုန်ပစ္စည်းတော့ဖတ်မအောင်ဦးတဲ့အေးမယူပါဦးတဲ့ပြီးခဲ့တဲ့ဘက်ကကျွန်တော်တခုမှဖတ်လိုက်ရတယ်ဗျအဲ့တော့ဈေးတရားသူ့ဟာသူကိုလိုရုံးပြီးတော့ပြေးရောဒီဘက်မှာစီမင်းကတိတ်ဆရာရှိတာတိတ်နေတော့ဗောလေအဲ့ဒီဘက်ကရောင်းလို့ရောင်းဝင်ပါလို့ရနေလဲလို့မသိဘူးအဲ့ဒီဈေးတရားတော့ရောင်းနေတာပဲအေးဆေးပဲအဲ့နောက်တစ်ခုကကျွန်တော်အောက်မှာနောက်မှာကျွန်တော်ထပ်ခံပြီးရေးတာအခုလက်ရှိကျွန်တော်တို့ရန်ကုန်မြို့နယ်ဒုတန်းဆိုင်တုံလှုပ်နေတဲ့အခြေအနေပါစီဝင်နဲ့အများကြီးသက်ဆိုင်နေရလို့ကျွန်တော်ကတော့ယူဆလို့ရေးတာပါ။ဒီနေ့များကျွန်တော်တို့ကပျက်စီးပြိုကျနေသောအောက်မှရုပ်အလောင်းများဆိုပြီးတော့ခံစားရမလဲမသိဘူး။အဲ့ဒါကျွန်တော်တို့ခံစားနေရတဲ့လက်ရှိငရင်နဲ့အဆောက်အုံခိုင်ခံ့မှုအနေအထားကိုကျွန်တော်ပြထားခြင်းဖြစ်ပါတယ်။ကျွန်တော်တို့စားကြောက်မှနေပါတယ်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျမ်းစာချမ်းသာကြပါစေ။ကျွန်တော်တို့သုံးဆပါ။ကျွန်တော်တို့ဒီနေ့ဆွေးနွေးခဲ့တာကတော့ရန်ကုန်တိုင်းအစိုးရစီကနေပြီးတော့မှတခြားပြည်နယ်နဲ့တိုင်းကအစိုးရတွေဘာတွေသင်ခန်းစာယူကြမလဲကျွန်တော်တို့ပြီးခဲ့တဲ့နှစ်နှစ်တာကာလအတွင်းမှာကောင်းတာတွေအများကြီးလုပ်ခဲ့တယ်ဝေဖန်စရာတွေလည်းအများကြီးဖြစ်ခဲ့တယ်ရန်ကုန်တိုင်းဖြစ်ပါတယ်ပူညာပူညာရန်ကုန်တိုင်းကနေပြီးတော့မှတခြားတိုင်းတွေဘာသင်ခန်းစာယူလဲကျွန်တော်ဆွေးနွေးခဲ့တာဖြစ်ပါတယ်နောက်ထပ်ဆွေးနွေးစာရှိတယ်ဆိုရင်တော့ကျွန်တော်တို့ debate debate ရဲ့ Facebook မှာဝင်ပြီးတော့မှဆွေးနွေးလို့ရပါတယ် debate ကိုစာရေးခြင်းနဲ့ဆိုရင်တော့ debate@db.no ကိုစာရေးလို့ရပါတယ်ကျွန်တော်တို့ db.debate.net မှာလည်းပဲကျွန်တော်တို့အခုဆွေးနွေးခဲ့တာတွေရောအရင်ဆွေးနွေးခဲ့တာတွေရောဗီဒီယိုတွေဝင်ကြည့်လို့ရပါတယ်တက်ရောက်ဆွေးနွေးပေးကြတဲ့ပုဂ္ဂိုလ်တွေရောဝင်ပြီးတော့မှအားပေးကြတဲ့လူတွေရော TV ကြည့်နေတဲ့ပြည်သက်တွေအကုန်ကျေးဇူးတင်ပါတယ်ကျွန်တော်နေသွင်းခြင်းပါ